ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ယုနာတော်စင်မြတ်တည်းအတွက်ကြောင့်ထာဝရဘုရားနာမတော်ကိုရှေးစွာချီးမွမ်းပါတယ်အပတ်စဉ်ကျွန်တော်တို့ဇာတာပရိနိတိုင်းမှာသင်ကြားနေကြဖြစ်တဲ့တမန်ကျမ်းစာသင်ကြားခြင်းအမှုရာကိုဒီနေ့တစ်ဖန်ပြန်လဲကျွန်တော်တို့အစပြုသွားမှာဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ဟောရှေနာဂတိကျမ်းအခန်းကြီး6အပိုက်ငယ်1ကနေ17တွင်မှာပါတဲ့အကြောင်းအရာကိုအခြေခံပြီးတော့မှကျွန်တော်နှုတ်ကပတ်တော်များကိုအတူတကွလေ့လာသွားမှာဖြစ်ပါတယ်ဒီနေ့ဝင်ငါမယ့်နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကတော့နောင်တသို့ခေါ်တော်မူခြင်းဆိုပြီးမှကျွန်တော်ခေါင်းစဉ်တက်ထားပါတယ်နောင်တသို့ခေါ်တော်မူခြင်းရှေးဥစွာအခြေပြုမဲ့နှုတ်ကပတ်တော်များကိုအားလုံးအတူတကွကြားနာစေဖို့ကျွန်တော်ဖတ်ကြားပေးချင်ပါတယ်ဟောရှေနာဂတိကျမ်းအခန်းကြီး6အပိုင်းငယ်1ကနေ17အတွင်းကျွန်တော်အတူတကွကြားနာဖို့ဖြစ်ပါတယ်လာကြထာဝရဘုရားထံတော်သို့ပြန်ကြကုန်အံ့ကိုတော်သည်ကိုက်ဖြတ်တော်လဲပဂတိဖြစ်စေတော်မူမည်ဒဏ်ခတ်တော်လဲအနာကိုစီးတော်မူမည်နှစ်ရက်လွန်ပြီးမှငါတို့ကိုအသက်ရှင်စေ၍3ရက်မြောက်သောနေ့၌ထမြောက်စေတော်မူသဖြင့်အထံတော်၌ငါတို့သည်အသက်ရှင်ကြလိမ့်မည်ပညာကိုလည်းရကြလိမ့်မည်ထာဝရဘုရားကိုသိခြင်းငါလိုက်ရှာကြလိမ့်မည်ထွက်တော်မူခြင်းသည်နက်နက်ကဲ့သို့ဖြစ်လိမ့်မည်ရွာသောမိုးနှင့်မြေအပေါ်သို့ရွာသောနောက်မိုးကဲ့သို့တက်ရောက်တော်မူလိမ့်မည်အိုအေဖရိမ်သင်၌အဘယ်သို့ပြုရမည်နည်းအိုယုဒသင်၌အဘယ်သို့ပြုရမည်နည်းသင်တို့ကြည်ညိုသောစိတ်သည်နတ်နှင့်မိုးတိမ်ကဲ့သို့၎င်းစောစောပြောက်တတ်သောနှင်းကဲ့သို့၎င်းဖြစ်၏ထို့ကြောင့်သူတို့ကိုပရောဖက်များအားဖြင့်ငါသည်အပိုင်းပိုင်းခုတ်ဖြတ်ရပြီငါနှုတ်ထွက်စကားအားဖြင့်တိုက်ရပြီငါစီရင်တော်မူချက်တို့သည်လည်းထွန်းလင်းသောအလင်းကဲ့သို့ဖြစ်ကြပြီရစ်ပူဇော်ခြင်းအကျင့်ထက်တနာခြင်းဂရုဏာအကျင့်ကို၎င်းမိရှုရာရှိပူဇော်ခြင်းထက်ဖျားသခင်နှင့်ကျွမ်းဝင်ခြင်းကို၎င်းငါနှစ်သက်၏သူတို့သည်အာဒံကဲ့သို့ဗြိဉ္ကြီးကိုလွန်ကျူးကြပြီနေရင်အရ၌ငါသစ္စာကိုဖျက်ကြပြီဒီလက်မျိုးသည်အာဓမပြုသောသူတို့နေရာဖြစ်၍လူအသွေးနှင့်စွန်းသောခြေရာများ၏ဓမြအလုံးအင်းသည်ခရီးသွားသောသူကိုချောင်း၍ကြည့်တကဲ့သို့ယေဘရဟိတ်အပေါင်းအသင်းသည်ရှေခင်မြို့သို့သွားသောလမ်း၌ပင်အသက်ကိုတတ်တတ်ကြ၏အကယ်စင်စစ်အာရမအမှုကိုပြုတတ်ကြ၏ကြောက်မက်ဖွယ်သောအမှုကိုဣသရေလအမျိုး၌ငါမြင်ပြီးထိုအမျိုး၌အေဖရိမ်သည်မှားယွင်းတတ်၏ဣသရေလသည်ညစ်ညူးခြင်းရှိ၏ထိုမှတပါအိုယုဒအမျိုးသိမ်းသွားသောငါ၏လူတို့ကိုငါဆောင်ခဲ့ပြန်သောအခါစပါးရိပ်ရာကာလသည်သင်အဖို့ခန့်ထားလက်ရှိ၏ဖတ်ကြားတော်တဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်မှာဘုရားရှင်ကောင်းကြီးပေးလာတဲ့ကောင်းကြီးပေးထားတဲ့သူ့ရဲ့နှုတ်တော်တဲ့တရားစကားများဖြစ်တဲ့ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အဖြစ်ကြားနာတဲ့အသက်တာအသီးသီးပေါ်မှာဘုရားသခင်အသက်တပံပြန်လဲကောင်းကြီးပေးပါစေနှုတ်ကပတ်တော်တဲ့ကျွန်တော်ခဏဆုတောင်းအနံ့ကြပါစို့ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်ဒီကနေ့ညနေမှာလဲနမတော်၌စုယုံပြီးတော့မှနှုတ်ကပတ်တော်များကိုအတူတကွလေ့လာအံ့သောငါဒါတို့အသက်တာအသီးသီးပြင်ဆင်လဲရှိပါတယ်ဘုရားသခင်နှုတ်ကပတ်တော်အဖြစ်စကားပြောပါသွန်သင်ပါတိဆောက်ဆံနဲ့ကောင်းကြီးမင်္ဂလာဖြစ်စေပါနောက်ဆက်တဲ့ရာမန်သမ ्या ကိုယေရှုဖျား၏မြတ်သောနာမ၌စီတာလည်းဖယ်ရှားပြပါတယ်ဘုံနာမတတ်တာထင်ရှားစေဖို့တမန်ကျမ်းစာလေ့လာခြင်းအဖြစ်သားတို့ကိုရော့ကိုအတူတကွကိုးကွယ်မဲ့အချိန်တိုင်းကိုလက်တော်၌စက္ကန့်အနှံ့တဲ့အခါမှာယေရှုဖျား၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကန့်အနှံ့ပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်နောင်တသို့ခေါ်တော်မူခြင်းဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်ဒီနေ့နှုတ်ကပတ်တော်ကိုအတူတကွကျွန်တော်တို့လေ့လာဖို့ဖြစ်ပါတယ်ပြီးခဲ့တဲ့တနင်္လာနေ့မှာတုန်းကကျွန်တော်တို့ဟောရှေနာဂတိကျမ်းအခန်းကြီး9ကိုကျွန်တော်တို့အခြေပြုပြီးတော့မှကြာရှုံးနေသောနိုင်ငံတော်ဆိုပြီးတော့မှဣသရေလတိုင်းပြည်အကြောင်းကိုကျွန်တော်တို့အသေးစိတ်ဆွေးနွေးခဲ့ပါတယ်ဣသရေလတိုင်းပြည်ကိုဘာလို့ကြာရှုံးတဲ့နိုင်ငံလို့ကျွန်တော်ပြောရလဲဘုရားသခင်ရဲ့အခွင့်အာဏာအောက်မှာသူတို့အသက်မရှင်ဘူးပညတ်တိကျမ်းအားဖြင့်ဘုရားသခင်လှုပ်ပါမလှုပ်ပါ
လောက်ပါမလုံနဲ့လို့ဟာလားခိုင်းထားတဲ့အရာတွေတားမြစ်ထားတဲ့အရာတွေရှိတော်ညာလဲဣသေလလူမျိုးတွေကသူတို့စိတ်ကြိုက်အသက်ရှင်ကြတဲ့အခါမှာဖခင်ရဲ့အခွင့်အာဏာအောက်မှာသူတို့မနေကြတဲ့အခါမှာသူတို့ရဲ့အသက်တာဟာထိမ့်မနိုင်သိမ့်မြအနေထားနဲ့တိုင်းပြည်ထဲမှာဖြစ်နေတာဖြစ်ပါတယ်နောက်တစ်ခုကအိန္ဒိချင်းတိုင်းပြည်တွေဖြစ်တဲ့အာရှုရိရှုရိဒီနိုင်ငံတွေရဲ့တိုက်ခိုက်နေချက်ချင်းဟာလေဣသေလတိုင်းပြည်အတွက်တော်တော်လေးကိုမျက်နှာဆုံးရှုံးရတဲ့အမှုရာတွေဖြစ်ပါတယ်။ဒါကြောင့်ပြီးခဲ့တဲ့တနင်္လာနေ့မှာကျွန်တော်အချက်နှစ်ချက်ပြောသွားတယ်။ဣသေလနိုင်ငံဘာလို့ကြာရှုံးတဲ့နိုင်ငံတစ်နိုင်ငံဖြစ်သွားရတာလဲ။မှားယွင်းတဲ့ကိုးကွယ်မှုကြောင့်ဖြစ်တယ်။ဒါပထမတစ်ချက်ဒုတိယကတော့မှားယွင်းတဲ့ကိုးစားမှုကြောင့်ဖြစ်တယ်ဆိုပြီးကျွန်တော်တို့ဆွေးနွေးခဲ့တာဖြစ်ပါတယ်။ဒီဟောရှေနာဂတိကျမ်းခန်းကြီး9အပိုက်ငယ်15နောက်ဆုံးအပိုက်4မှာဖခင်က prophet ဟောရှေကနေတဆင့်ဣသေလလူမျိုးကိုပြောထားလဲသူတို့သည်အပြစ်ကိုဝင်မချငါမျက်နာကိုမရှာမီတိုင်အောင်ငါသည်ကိုယ်နေရာသို့ပြန်သွား၍နေမည်အမှုရောက်သောအခါသူတို့သည်ငါကိုကြိုးစား၍ရှာကြလိမ့်မည်ဒီမှာဗာတွေ့ရတယ်ဘုရားသခင်ကဣသေလလူမျိုးကိုပြောလဲငါဘလောက်ပဲဆုံးမဘလောက်ပဲတွင်တင်နော်သူတို့ကနှလုံးသားခိုင်မာလွန်းအားကြီးတဲ့အတွက်ကြောင့်ငါနေရာမှာပဲငါပြန်နေတော့မယ်တနည်းပဲဘုရားသခင်ငါသူတို့ကိုဘေးမဲ့လွတ်ထားလိုက်တော့မယ်ဒီတိုင်းမှာသူတို့ကိုလွတ်ထားလိုက်တော့မယ်ဒါပေမဲ့တနေ့တစ်ချိန်သူတို့ဒုက္ခရောက်တဲ့အခါမှာငါစီတော့ပြန်လာမှာပဲဆိုပြီးတော့မှဘုရားသခင်က prophet ဟောရှေကနေတဆင့်ဟောရှေနာဂတိကျမ်းခန်းကြီး9ပိုက်ငယ်15အဆုံးလေးမှာဖော်ပြထားတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဟုတ်ပြီဒီနေ့ကျွန်တော်ဟောရှေနာဂတိကျမ်းခန်းကြီး6ကိုကျွန်တော်ကြည့်ပြန်တဲ့အခါမှာဟောရှေနာဂတိကျမ်းခန်းကြီး6ကိုကျွန်တော်အပိုင်း2ပိုင်းနဲ့ကျွန်တော်နှုတ်ကတော်ဝေငှပေးခြင်းတယ်ပထမအပိုင်းကတော့ဟောရှေနာဂတိကျမ်းခန်းကြီး6အပိုင်းငယ်1ကနေအပိုင်းငယ်3အတွင်းကိုကျွန်တော်အခြေပြုပြီးတော့မှအထံတော်သို့ပြန်လာရန်လေးနဲ့စွာဖိတ်ခေါ်ချက်ဆိုပြီးတော့မှပထမခေါင်းစဉ်အနေနဲ့ကျွန်တော်ဖော်ပြဖို့ဖြစ်ပါတယ်ဒုတိယခေါင်းစဉ်အနေနဲ့ကတော့ဟောရှေနာဂတိကျမ်းအခန်းကြီး6အပိုင်းငယ်4ကနေ17အတွင်းကိုအခြေပြုပြီးတော့မှဗာခေါင်းစဉ်လေးနဲ့ကျွန်တော်ဖော်ပြဖို့ပြင်ဆင်ထားလဲဆိုရင်ပြန်လာဟန်ဆောင်မှုအတွက်တတိပေးချက်ဆိုပြီးတော့မှကျွန်တော်ခေါင်းစဉ်တက်ထားပါတယ်ပထမချက်ကတော့အထံတော်သို့ပြန်လာရန်လေးနဲ့စွာဖိတ်ခေါ်ချက်ဒုတိယကတော့ပြန်လာဟန်ဆောင်မှုအတွက်တတိပေးချက်ဆိုပြီးတော့မှအချက်နှစ်ချက်နဲ့ကျွန်တော်ဒီနေ့ဖော်ပြသွားမှာဖြစ်ပါတယ်ဒီကျွန်တော်တို့ဟောရှေနာဂတိကျမ်းခန်းကြီး6အပိုက်ငယ်1ကနေ3အတွင်းကိုကျွန်တော်တို့ကြည်လာတဲ့အခါမှာဘာသာသားနဲ့အစပြုတာဆိုရင်လာကြထာဝရဘုရားထံတော်သို့ပြန်ကြကုန်အံ့ဆိုပြီးတော့မှတမန်ကျမ်းစာမှာအစပြုဖော်ပြထားတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီဟောရှေနာဂတိကျမ်းခန်းကြီး6အပိုက်ငယ်1ကနေ3နဲ့ပတ်သက်ပြီးဓမ္မပညာရှင်တွေကြားထဲမှာပြင်လေကွဲပြားခြားနာတဲ့အမြင်တွေကျွန်တော်တို့ရှိနေတာဖြစ်ပါတယ်အဲ့ဒါလို့ကျွန်တော်ဖော်ပြမယ်တချို့ကတော့ဟောရှေနာဂတိကျမ်းအခန်းကြီး6အပိုက်ငယ်1ကနေ3ဟာဣသေလလူမျိုးအတွက်တနည်းအားဖြင့်လူမျိုးတော်အတွက်ဟောရှေရဲ့ဆုတောင်းခြင်းဆိုပြီးတော့မှတချို့ကဖော်ပြပါတယ်ပြောချင်တော့ဟောရှေပါဇက်ကထွက်လာတဲ့စကားတွေပေါ့တချို့ကတော့ဘယ်လိုဖော်ပြလဲဆိုရင်နောင်တနှင့်ပတ်သက်၍လူမျိုးတော်ရဲ့တိမ်ကော၍ရိုးသားမှုမရှိသောဆုတောင်းခြင်းတချို့ကတော့ဒီလာကြထာဝရဘုရားထံတော်သို့ပြန်သွားကြကုန်အံ့ဆိုတဲ့စကားဟာဣသရေလလူမျိုးတစ်ယောက်နဲ့တစ်ယောက်ကြားမှာပြောနေတဲ့စကားနော်အဲ့ဒီစကားပြောနေတဲ့သူတွေကဟာလာရိုးသားမှုမရှိတဲ့ဟန်ဆောင်မှုပြည့်နှက်နေတဲ့ဂျူးတွေဆိုပြီးတော့မှတချို့ကလည်းပြောပါတယ်တချို့ကြတော့ဘယ်လိုပြောလဲဒီဟောရှေနာဂတိကျမ်းခန်းကြီး6ပိုက်ငယ်1ကနေ3ဆိုတာ prophet ဟောရှေကလောလောဆယ်ဣသရေလလူမျိုးကိုဓာတ်ရိုက်ရည်ရွယ်ပြီးပြောတာတဲ့လာမဲ့အနာဂတ်မှာနောင်တနဲ့စစ်မှန်စွာဆုတောင်းမဲ့ဣသရေလလူမျိုးနဲ့ပတ်သက်ပြီးဟောရှေကကြိုတင်ပြီး prophet ပြုနေတယ်ဆိုပြီးတချို့ကလည်းဖော်ပြတာဖြစ်ပါတယ်။နောက်ကျွန်တော်ဒီနေ့အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်လေ့လာတဲ့အခါမှာဒီကျွန်တော်တို့ဝီလမ်မက်ဒေါနာတို့ဝါရန် W. Wisby တို့ဂျွန်မက်အာသာတို့မက်သျူးဟင်နရီတို့ရဲ့နော်ဒီအနက်ဖွင့်ကျမ်းများသာမကကျွန်တော်ဒီ live application လို့ခေါ်တဲ့ဒီကျမ်းစာကိုလည်းကျွန်တော်ဖတ်ရင်းနဲ့ဒီဟာကိုကျွန်တော်လေ့လာကြည့်ပါတယ်။နောက် online ကနေကျွန်တော်တို့ဟာလာရှာဖတ်လို့ရတဲ့ဒီ
ဒီဟောရှင်နာဂတိကျမ်းခန်းကြီး6နဲ့ပတ်သက်တဲ့အနက်ဖွင့်ထားတဲ့အရာတွေကိုလည်းကျွန်တော်ရှာဖွေဖတ်ကြည့်တဲ့အခါမှာအခုဒီအမြင်၃ခုကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။စာရေးဆရာတော်တော်များများကတော့ဒီအမြင်၃ခုထဲမှာဣသေလလူမျိုးတွေတယောက်နဲ့တယောက်ဟာလာအပြန်အလှန်ပြောဆိုနေတဲ့စကားဆိုပြီးတော့မှကျွန်တော်ရဲ့စောစောဖော်ပြသွားတဲ့နော်အမြင်၃မျိုးထဲမှာဒုတိယအမြင်ကိုထောက်ခံတဲ့အနက်ဖွင့်ကျမ်းရေးသားတဲ့စာရေးဆရာတွေကပိုများပါတယ်။အဲ့နဲ့ကျွန်တော်ရဲ့ဟာလာဆရာသမားတွေထဲကဆရာသမား၃ယောက်ကိုကျွန်တော် Messenger ကနေပြီးတော့မှဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့မှကျွန်တော်မေးကြည့်တယ်။မေးကြည့်တဲ့အခါမှာတစ်ယောက်ကတော့ဒီအဆိုပြုချက်၃ခုလုံးကိုသဘောကျတယ်တဲ့။၃ခုလုံးနဲ့ဆက်မယ်ဆိုပြီးတော့မှဆရာတစ်ယောက်ကတော့ဖော်ပြတယ်။နောက်ဆရာတစ်ယောက်ကတော့အနာဂတ်နဲ့ပတ်သက်ပြီးပြောတာပါဆိုပြီးတော့မှပြောတဲ့ဆရာတစ်ပါးလည်းရှိတယ်။နောက်ဆုံးဆရာကတော့ကျွန်တော်ဗာပြောလို့ဆိုရင်နံပါတ်1ပေါ့။လူမျိုးတော်အတွက်ဟောရှေဆုတောင်းတာပဲဖြစ်မယ်ဆိုပြီးတော့မှသူကဖော်ပြတာဖြစ်ပါတယ်။ကျွန်တော်လည်းဒါနဲ့ပတ်သက်ပြီးတော့မှတော်တော်လေးကိုကျွန်တော်ဟာလာအချိန်ပေးလိုက်ရတယ်နော်။ကျွန်တော်တရားဟောချက်ပြင်ဆင်ဖို့ outline တွေဆွဲတဲ့အခါမှာကျွန်တော် outline တော့ကျွန်တော်ခဏပြန်ပြင်ရတယ်နော်ကျွန်တော်ဒုတိယအဆိုပြုချက်နဲ့ပဲတရားဟောရင်ကောင်းမလားနောက်ဆုံးတော့ကျွန်တော်လဲနော်အပြန်အလန်နှုတ်ကပတ်တော်ကျွန်တော်လေ့လာရင်းနဲ့နောက်ဆုံးတော့ကျွန်တော်ဘယ်အချက်ပေါ်မှာကျွန်တော်ယက်တီလိုက်လဲဆိုရင်လူမျိုးတော်အတွက်ဟောရှေရဲ့ဆူတောင်းခြင်းဆိုတဲ့အရာပေါ်မှာကျွန်တော်ကယက်တီပြီးတော့မှဒီနေ့ကျမ်းစာသင်တန်းမှာသင်ကြားမဲ့ဟာလား outline တွေအချက်အလက်တွေကိုကျွန်တော်ပြင်ဆင်ထားခဲ့တာဖြစ်ပါတယ်ဆိုတော့ဒါကြောင့်မလို့ဒီပေါ်မှာအခြေခံပြီးကျွန်တော်နံပါတ်1ခေါင်းစဉ်ကိုဘယ်လိုပေးထားလဲဆိုရင်အားလုံးကြားပြီးသားဖြစ်ပါတယ်အထံတော်သို့ပြန်လာရန်လေးနက်စွာဖိတ်ခေါ်ချက်ဆိုတော့ဟောရှင်နာဂတိကျမ်းခန်းကြီး6အပိုက်ငယ်1ကနေအပိုက်ငယ်3အတွင်းကအကြောင်းအရာတွေဆက်စပ်ကျွန်တော်ပြပြီးပြီနော်လာကြသာဘရဖျားထံတော်သို့ပြန်ကြကုန်အံ့ကိုတော်သည်ကိုက်ဖြတ်တော်လဲပဂတိဖြစ်စေတော်မူမီဒဏ်ခတ်တော်လဲအနာကိုစီးတော်မူမီဘာလို့လဲဆိုတော့ဒါအပိုက်ငယ်အခန်းကြီး9အပိုက်ငယ်14မှာပါတဲ့အကြောင်းမူကားငါသည်အေဖရိမ်၌ချင်းသေးကဲ့သို့၎င်းယူဒအမျိုး၌ချင်းသေးပြိုကဲ့သို့၎င်းဖြစ်မည်ငါသည်ကိုယ်တိုင်ကိုက်ဖြတ်၍သွားမည်ခြီသွား၍အဘယ်သူမျှမနှုတ်ရဆိုတဲ့အရာတွေကိုပြန်ပြီးတော့မှမိမောင်းထိုးပြနေတာဖြစ်ပါတယ်ဆိုလိုချင်တာကနှုတ်ကပတ်တော်တိုင်းအသက်မရှင်တဲ့အတွက်ကြောင့်ဘုရားသခင်ကိုယ်တိုင်ကနော်သူတို့ကိုဥပကာပြုလိုက်ပြီးတော့ရန်သူရဲ့လက်ထဲမှာကာကွယ်မှုမပေးဘဲနဲ့ဘုရားသခင်ကရန်သူလက်ထဲကိုဣသေလလူမျိုးနဲ့ယူဒလူမျိုးကိုအနှံလိုက်တာဖြစ်ပါတယ်ဆိုတော့ဒီဟောရှေနာဂတိကျမ်းခန်းကြီး6ပိုက်ငယ်1ကနေ3ရောက်လာတဲ့အခါမှာ prophet ဟောရှေကကျွန်တော်အားလုံးသိပါတယ်ဟောရှေနာဂတိကျမ်းခန်းကြီး3မှာသူ့မယားဖြစ်တဲ့ဂေါမာနော်ပြည်တစာမအဲ့ပြည်တစာမကလေးတွေလည်းရှိတယ်ဘုရားသခင်ရဲ့အမိန့်တော်နဲ့ prophet ဟောရှေလူပြိုနုထွတ်လေးကဒီပြည်တစာမကိုလက်ထပ်ပေါင်းသင်ခဲ့ရတယ်နော်သူနဲ့သားသမီး3ယောက်ထွန်းကားတယ်ဒါဒီမိမကပြန်ဖောက်ပြန်ပြီးတော့မှဒီပြည်တစာလောကအတိုင်းဝိုင်းထဲကိုပြန်ရောက်သွားတယ်ဒါကြောင့်ဟောရှေကဘာပြန်လုပ်ရလဲဟောရှေနာဂတိကျမ်းခန်းကြီး3မှာဆိုရင်ငွေ15ချက်မုယောဆန်ဟာလာတဟောမဲခွဲနဲ့ဒီမိမကိုပြန်ရွေးရတယ်ဒါပေမဲ့ဟောရှေဘာနားလေသွားလဲပြည်တစာတယောက်အနေနဲ့အကျင့်စာရိတ္တပြက်ပြားတဲ့သူ့မိမဟာသူ့ရဲ့မြစ်တာကိုသဘောပေါက်တဲ့အခါမှာနောက်တစ်ခေါက်ချမ်းမခုံတော့ဘူးဗျသူ့ပေါ်မှာသစ္စာမမဲ့တော့အားကြောင့်သူက prophet ဟောရှေကသူ့မြစ်တာပေါ်မှာဂေါမာစိတ်ချသလိုသူ့မြစ်တာကြောင့်ဂေါမာရဲ့အသက်တာပြောင်းလဲသွားသလိုသူ့မြစ်တာကြောင့်ဂေါမာရဲ့အသက်တာတန့်ရှင်းလာသလိုဣသေလလူမျိုးတွေဒီလဲဖခင်ရဲ့မြစ်တာနဲ့ဟလာဘလောက်ပဲဝိညာဉ်ပိုင်းဆိုင်ရာမှာဆုတ်ပြတ်တတ်ဘလောက်ပဲဟလာသူတို့ရဲ့နေ့စဉ်အသက်ရှင်မှုမှာဘလောက်ပဲညညဘလောက်ပဲညစ်နွမ်းဖခင်မြစ်တာကိုဣသေလလူမျိုးတွေသဘောပေါက်ရင်တော့ဂေါမာလိုပဲသူတို့လည်းဟလာအနာဂတ်မှာဖခင်သခင်ရဲ့ပြန်လဲတိဆောက်မှုအောက်မှာထူးထူးထောင်ထောင်ပြန်ဖြစ်လာမယ်ဆိုတာကိုယုံကြည်တဲ့အတွက်ကြောင့်ဟောရှေကအထံတော်သို့ပြန်လာဖို့ရန်ဣသေလလူမျိုးတွေကိုလေးနက်စွာဖိတ်ခေါ်နေတဲ့အချိန်ဖြစ်ပါတယ်ဖြစ်ကျွန်တော်ဓမ္မပညာရှင်တွေကဗာပြောလဲဆိုရင်ဟောရှေနာဂတိကျမ်းခန်းကြီး6အပိုက်ငယ်1ကနေ3မှာ
ဣသေလလူမျိုးကိုဘုရားသခင်စီမှာပြန်လာဖို့ခေါ်နေတဲ့အချိန်မှာဣသေလနိုင်ငံမှာဘာဖြစ်နေလဲဆိုရင် Syro Ephraimite War လို့ခေါ်တဲ့နော်ဘယ်လိုခေါ်မလဲစီးရီးယားနဲ့ Ephraim လူမျိုးတွေကြားထဲမှာစစ်ဖြစ်နေတဲ့အခါသမယဖြစ်ပါတယ်နော်ကျွန်တော်တို့ဒါကိုအသေးစိတ်သိချင်ရင်400ခန်းကြီး16အပိုင်ငယ်9ကနေ9မှာမိတ်ဆွေတွေ့ရမှာဖြစ်ပါတယ်ဣသေလနိုင်ငံနဲ့ရှုရိနိုင်ငံပေါင်းပြီးအာရှုရိနဲ့စစ်ဖြစ်တယ်နော်အဲ့ဒီအချိန်မှာဟလာသူတို့ကဘာလုပ်လဲဆိုရင်သူတို့နိုင်ငံရဲ့အင်အားနဲ့အာရှုရိကိုရင်ဆိုင်ဖို့အရန်အတွက်အင်အားလုံလောက်မှုမရှိတဲ့အခါမှာယူဒနိုင်ငံကိုသူတို့ကစစ်ရေးအကူအညီတောင်းတယ်ယူဒကလက်မခံဘူးယူဒလက်မခံတဲ့အခါမှာယူဒနိုင်ငံကိုယူဒရှင်မြအာခတ်လက်ထက်မှာအစ္စရေးနိုင်ငံနဲ့ရှုရိနိုင်ငံကတွားဝိုင်းတယ်အဲ့ချိန်မှာယူဒရှင်မြအာခတ်ကလည်းဘာလုပ်လဲအာရှုရိရှင်မြကိုအကူအညီတောင်းတဲ့အခါမှာအာရှုရိရှင်မြကရောက်လာပြီးတော့မှအစ္စရေးနိုင်ငံကိုလည်းတိုက်တယ်ရှုရိနိုင်ငံကိုလည်းတိုက်ပြီးရှုရိဘုရင်ကိုတတ်တယ်ဆိုတာကျွန်တော်တမန်ကျမ်းစာထဲမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ဣသရေလနဲ့ရှုရိကအာရှုရိနဲ့တိုက်တယ်အဲ့စစ်ပွဲမှာသူတို့ဒီယူဒကိုအကူအညီတောင်းတယ်ယူဒကအကူအညီမပေးဘဲနဲ့ယူဒကအာရှုရိနဲ့ပူးပေါင်းတဲ့အခါမှာအစ္စရေးနိုင်ငံနဲ့ရှုရိနိုင်ငံကစစ်ရှုံးသွားတာဖြစ်ပါတယ်ဆိုတော့ဒီအချိန်တိုင်းမျိုးမှာပြောမယ်ဆိုရင်သူတို့ဟလာစစ်သားတွေတေချေပျက်စီးတယ်နော်မိန်းမတွေမုတ်ဆိုးမဖြစ်တယ်ကလေးတွေကဖခင်မဲ့သွားတယ်ကျွန်တော်မြင်ပါတယ်စစ်ဖြစ်တဲ့အတွက်ကြောင့်မြို့တွေရွာတွေပျက်စီးနေပြီးမီးလောင်နေပြီးနော်တကယ်ကိုဣသရေလနိုင်ငံကချစ်ချုံကြတဲ့အခြေအနေအများပြည့်လူတွေကနော်ဒီစိတ်ဓာတ်ရေးရာကြဆင်းတဲ့အချိန်မှာအသက်ရှင်တဲ့ဖခင်ကိုသိဖို့အတွက်အလွန်မတန်မှကောင်းတဲ့အနေအထားတစ်ရပ်ဖြစ်တာ။ဒါဒီမှာလဲဣသေလလူမျိုးတွေကစစ်ဖြစ်ပြီးတော့မှအကြီးအကျယ်ဒုက္ခရောက်နေတဲ့အချိန်မှာ Prophet Hosea ကဖခင်သခင်စီပြန်လာဖို့သူတို့ကိုဖိတ်ခေါ်တာဖြစ်ပါတယ်။ဘုရားရှင်နာမတာရေးပုံကြည်ပါစေ။ဒါကြောင့်ချစ်တော်မိတ်ဆွေကျွန်တော်တို့ဘဝမှာနော်အရာရာချွတ်ချုံကြနေတဲ့အချိန်အဖက်ဖက်ကနေမျောလင်းချက်မဲ့နေတဲ့အချိန်ဟာတချို့ကတော့ချွတ်ချုံကြတဲ့အချိန်မျောလင်းချက်မဲ့တဲ့အချိန်မှာတချို့ကကိုတတ်သိပြီးတော့မှနော်ဘဝကိုအရှုံးပေးသွားတာတွေရှိတယ်ဒါပေမဲ့ယုံကြည်သူသားသမီးတွေအတွက်တော့ဘဝမှာမျောလင်းချက်မဲ့နေတဲ့အချိန်ချွတ်ချုံကြနေတဲ့အချိန်မှာကျွန်တော်တို့အတွက်ဖခင်သခင်စီပြန်လာဖို့ကြီးမားတဲ့အခွင့်အရေးရှိတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်နားရှိတော်သူမိတွေကကြားပါစေဒါကြောင့်ဘဝကိုအရှုံးမပေးပါနဲ့ကျွန်တော်ဒီနေ့ပြောမယ်နော်မိတ်ဆွေကိုမိတ်ဆွေလက်လွတ်အရှုံးပေးသည့်တိုင်အောင်မိတ်ဆွေနဲ့ကျွန်တော်အပေါ်မှာဖခင်သခင်ကလက်လွတ်အရှုံးမပေးတဲ့အတွက်ကြောင့်ကျွန်တော်တို့ဟာဘယ်တော့မှလောကရဲ့အလယ်မှာရှုံးနှိပ်တဲ့သူတွေမဖြစ်နိုင်ဘူးရှုံးနှိပ်သူဖြစ်ခွင့်မရှိဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဟာလေလုယာကျွန်တော်တို့ရှုံးနှိပ်မဲ့အချိန်ကဖခင်သခင်ကျွန်တော်တို့ကိုလက်လျှော့လိုက်တဲ့အချိန်ဖြစ်တယ်ဖခင်ကကျွန်တော်တို့ကိုဘယ်တော့မှလက်မလျှော့ဘူးကျွန်တော်ဘလောက်ပဲဆိုးဆိုးဘလောက်ပဲမိုက်မိုက်ဖခင်သခင်ကတနေ့နေ့ကျွန်တော်တို့ပြန်ကောင်းလာမယ်ဆိုတဲ့ဟာလားမျောလင်းချက်နဲ့ကျွန်တော်တို့အပေါ်မှာအမြဲတမ်းစိတ်ရှည်လက်ရှည်ဇွဲရှိနဲ့သူ့ရဲ့မေတ္တာနှောင်ကြိုးတွေနဲ့ကျွန်တော်တို့ကိုအမြဲတမ်းဆွဲခေါ်နေတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဣသရေလလူမျိုးတွေဆိုးတာပဲကျွန်တော်ပြောပြပြီလေမိစပါတောင်ပေါ်မှာမှားယွင်းတဲ့ကိုးကွယ်မှုတွေလုပ်တယ်တာပေါ်တောင်ပေါ်မှာမှားယွင်းတဲ့ကိုးကွယ်မှုတွေလုပ်တယ်သူတို့ရဲ့အသက်ရှင်မှုကတကယ်ဘုရားသခင်ရဲ့မျက်မှောက်တော်မှာကိုယ့်ကိုကာယပြောမယ်ဆိုသူတို့ခံရတဲ့ရှုံးနိမ့်မှုတွေကသူတို့အပြစ်နဲ့တန်တယ်ဗျာဒါပေမဲ့ Prophet Hosea အားဖြင့်ဘုရားသခင်ကဣသရေလလူမျိုးကိုသူ့စီပြန်လာဖို့ခေါ်ဖိတ်တာပဲဖြစ်ပါတယ်ခေါ်ဖိတ်တယ်ပြန်လာပါပြန်လာရင်ဘာတွေခံစားရမလဲနံပါတ်1ရဲ့ကကြီးမှာအထံတော်သို့ပြန်လာဖို့ရန်လေးနဲ့စွာဖိတ်ခေါ်တဲ့အခါမှာဖခင်သခင်ကဣသေလလူမျိုးတွေစစ်မှန်တဲ့နောင်တနဲ့ကျွန်တော်ခေါင်းစဉ်ကလည်းကျွန်တော်တတ်ထားတာဟုတ်နောင်တသို့ခေါ်တော်မူခြင်းဣသေလလူမျိုးတွေစစ်မှန်တဲ့နောင်တနဲ့သာသူ့စီကိုပြန်လာရင်ဘုရားသခင်ကနံပါတ်1ရဲ့ကကြီးမှာဘာလုပ်ပေးမလဲဆိုရင်ဣသေလလူမျိုးကိုပြန်လဲကျမ်းမာစေမှာဖြစ်ပါတယ်ဟာလေလုယာဒါပေမဲ့ဘာလို့လဲစစ်မှန်တဲ့နောင်တနဲ့ပြန်လာဖို့လိုပါတယ်ကဲတမန်ကျမ်းစာရဲ့ biblical definition ပေါ့တမန်ကျမ်းစာရဲ့နောင်တနဲ့ပတ်သက်ပြီးအဓိပ္ပာယ်ဖွင့်ဆိုချက်လေးကိုကျွန်တော်ဖော်ပြပေးခြင်းပါတယ်နောင်တတရားဤတမန်ကျမ်းစာဤအဓိပ္ပာယ်သည်တဲ့လှုပ်ဆောင်ချက်ပြောင်းလဲခြင်းကိုဖြစ်ပေါ်စေသော
စိတ်ပြောင်းလဲခြင်းဖြစ်သည်တဲ့ကျွန်တော်ပြန်ပြောမယ်တမန်ကျမ်းစာကဖော်ပြတဲ့နောင်တနဲ့ပတ်သက်တဲ့အဓိပ္ပာယ်ဖွင့်ဆိုချက်ကနောင်တဆိုတာလှုပ်ဆောင်ချက်ပြောင်းလဲခြင်းကိုဖြစ်ပေါ်စေသောစိတ်ပြောင်းလဲခြင်း a change of mind that result in a change of action အထဲမှာပြောင်းလဲတယ်အဲ့အထဲပြောင်းလဲမှုကအပြင်ပြောင်းလဲမှုကိုပြောင်းလဲစေသည့်တိုင်အောင်ထင်သာမြင်သာအကျိုးသက်ရောက်မှုရှိတာဖြစ်ပါတယ်ဆိုတော့ဘုရားသခင်ကလည်းဣသေလလူမျိုးကိုနောင်တသို့ခေါ်တဲ့အခါမှာဘယ်လိုခေါ်မလဲအတွင်းမှာပြောင်းလဲဖို့လိုသလိုသူတို့ရဲ့အကျင့်စာရိတ္တမှာလည်းပြောင်းလဲဖို့ဘုရားသခင်ကအလိုရှိတာဖြစ်ပါတယ်ဒါကြောင့်ဟောရှေနဂတိကျမ်းအခန်းကြီး6နော်အပိုက်ငယ်1မှာဆိုဘာပြောလဲကိုတော်သည်ကြိုက်ဖြတ်တော်လဲပဂတိဖြစ်စေမယ်ဒဏ်ခတ်တော်လဲအနာကိုစီးတော်မူမယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဘုရားသခင်ကဟလာဒီလိုမျိုးသူတို့ကိုဟလာလွန်ခဲ့တဲ့အတိတ်ကာလတုန်းကသူတို့ကိုအပြစ်နဲ့အလျောက်တရားစီရင်ခဲ့တော်ညာလဲဆုံးမခဲ့တော်ညာလဲဘုရားသခင်ရဲ့တရားစီရင်ခြင်းဆုံးမခြင်းဟာသူတို့ကိုအစွန်းစုံဆုံးအစိုးနဲ့အဆုံးသတ်ဖို့တွန်းပို့လိုက်တဲ့အရာမဟုတ်ဘဲနဲ့အကောင်းမွန်ဆုံးဟာလားအကောင်းနဲ့အဆုံးသတ်ဖို့အတွက်ပြန်လဲဆွဲခေါ်တဲ့အရာဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဘုရားသခင်ကမေတ္တာကြမ်းကြမ်းကြီးနဲ့ဣသေလလူမျိုးပေါ်မှာပြုမှုတယ်ဘုရားသခင်ကမေတ္တာကြမ်းကြမ်းကြီးနဲ့ဣသေလလူမျိုးကိုပြုမှုရတဲ့ရည်ရွယ်ချက်ကဣသေလလူမျိုးကိုမုန်းလို့မဟုတ်ဘူးဣသေလလူမျိုးကိုမကြိုက်လို့မဟုတ်ဘူးဣသေလလူမျိုးကိုချစ်လွန်းအားကြီးလို့မေတ္တာကြမ်းကြမ်းကြီးနဲ့ဆက်ဆံပြီးတော့မှဣသေလလူမျိုးကိုနှွေးထွေးစွာသူ့စီကိုသူပြန်လဲတွဲခေါ်တာဖြစ်ပါတယ်ဒါကြောင့်ကိုတော်ဒီကြိုက်ဖြတ်တော်လဲဟာလာပဂတိဖြစ်စေမယ်ဒဏ်ခတ်တော်လဲအနာကိုစီးမယ်လို့တမန်ကျမ်းစာကပြောပါဆိုလို့ရှိရင်ဖခင်ကသူတို့ကိုဆုံးမတယ်ဖခင်ကသူတို့ကိုရိုက်တယ်ဒါပေမဲ့ဒီဖခင်သခင်ဆုံးမခြင်းရပြီသူတို့ခံစားရတဲ့အနာတရားဖြစ်မှုတွေအားလုံးကိုဘုရားသခင်ကပြန်လဲကုသပေးမှာဖြစ်တယ်ပြန်လဲကျမ်းမာစေမှာဖြစ်တယ်ဒီနေရာမှာပြန်လဲကျမ်းမာစေလို့ပြောတဲ့အခါမှာဣသေလလူမျိုးတွေဖျားတယ်နာတယ်လို့ကျွန်တော်ပြောတာမဟုတ်ဘဲနဲ့သူတို့တိုင်းပြည်ဟာစစ်ဖြစ်ပြီးတော့မှဟလာနလန်မထူနိုင်အောင်ဖြစ်နေပြီဣသေလလူမျိုးတွေရဲ့စိတ်ဓာတ်ရေးရာမှာအမတန်မှကြာဆင်းနေပြီရုပ်ပိုင်းဆိုင်ရာမှာလည်းသူတို့ဆင်းရဲနေပြီပြောမယ်ဆိုရင်သူတို့ကပြာပုံတဲရောက်တဲ့ဘဝဖြစ်နေပြီဒီလိုအခြေအနေမျိုးရှိနေတဲ့ဣသရေလလူမျိုးကိုဘုရားသခင်ကကျွယ်ဝတဲ့အခြေအနေဟာလာငကိုအခြေအနေမျိုးကိုဘုရားသခင်ကပြန်လဲပို့ဆောင်မယ်ဆိုတာ Prophet Hoshe ကသူ့ရဲ့ဖိတ်ခေါ်မှုထဲမှာဖော်ပြနေတာဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဒါကြောင့်ချစ်တော်မိတ်ဆွေအတိတ်ကာလမှာမိတ်ဆွေရဲ့အပြစ်ကြောင့်ဘုရားရဲ့သွန်သင်မှုတွေဘုရားရဲ့ဆုံးမမှုတွေနော်ဘုရားသခင်ရဲ့မေတ္တာကြမ်းကြမ်းကြီးနဲ့မိတ်ဆွေကိုဟာလာထိတွေ့ဆက်ဆံမှုတွေမိတ်ဆွေကြုံခဲ့အောင်တော့ဒီအရာတွေကမိတ်ဆွေကိုမုန်းလို့မဟုတ်ဘူးမိတ်ဆွေသာနောင်တနဲ့ဒီအရာတွေနဲ့ကြုံတွေ့ပြီးကျမ်းစာထဲမှာဆိုပျောက်တော်သားလေးအဖေရင်ဝါကိုဇုံကန်ပြီးတော့မှအဖေတော်မသေးသေးပဲနဲ့အမွေတောင်းပြီးတော့မှလုကာ15မှာပျောက်တော်သားကထွက်သွားတယ်နော်နောက်ဆုံးတော့ဝက်ကြောင်းရပြီးတော့မှဝက်စာပဲတောက်ကိုစားချင်လူမတက်ဖြစ်တဲ့အချိန်မှာနောင်တနဲ့အဖေစီပြန်လာတယ်အဖေကသူ့ကိုသူကဂျွန်အနေနဲ့ပဲအဖေစီမှာနေရရင်တော်ပါပြီလို့စိတ်ကူးလေးနဲ့ပြန်လာပြီးမဲ့အဖေကသူ့ကိုငကိုအတိုင်းပဲဗျသားအခြေအနေမျိုးနဲ့သူ့ကိုပဂတိဖြစ်ရင်နဲ့ပြန်လဲလက်ခံတာတွေ့ရတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဒီပျောက်တော်သားအဖြစ်ကခမဲတော်ဘုရားသခင်ရဲ့မျက်မှောက်တော်ကနေခမဲတော်ဘုရားသခင်ရဲ့မေတ္တာကိုဟာလာပမာဏမပြုတ်ဘဲနဲ့စော်ကားပြီးထွက်သွားတဲ့သူတွေနော်အမျိုးမျိုးသောခက်ခဲမှုတွေတွေ့လို့နောင်တနဲ့ပြန်လာရင်ဘုရားသခင်ကငကိုအတိုင်းအရှိတိုင်းပြန်လဲလက်ခံမယ်ဆိုတာကိုတမန်ကျမ်းစာကရည်ညွှန်းဖော်ပြနေတာဖြစ်ပါတယ်ဒါကြောင့်ဣသေလလူမျိုးတွေမှားခဲ့ပါတယ်အပြစ်တွေကျူးလွန်ခဲ့ပါတယ်ဘုရားသခင်ကအပြစ်နဲ့အလျောက်တရားစီရင်တယ်ဒါပေမဲ့ဘုရားသခင်ကသူတို့ကိုပြန်လဲကျမ်းမာစေမယ်ဆိုတဲ့ဂတိတော်နဲ့သူတို့ကိုပြန်လဲဖိတ်ခေါ်နေတာဖြစ်ပါတယ်ကျွန်တော်ကျမ်းစာလေးတွေဖတ်ပြခြင်းနဲ့ယောဘဝတ္ထုအခန်းကြီး9ယောဘ9အပိုက်ငယ်18ကိုကျွန်တော်ဖတ်ပြပေးခြင်းပါတယ်ယောဘဝတ္ထုအခန်းကြီး9အပိုက်ငယ်18ထိုရှင်သည်အနာကိုဖြစ်စေ၍
ထိုနာကိုလည်းစီးတော်မူ၏ဒဏ်ခတ်တော်မူ၍လက်တော်နှင့်သက်သာစေတော်မူ၏လို့ယောဘဝတ္ထုမှာဖော်ပြထားတာဖြစ်ပါတယ်နောက်တစ်ခုက148ခုမြောက်သောစာလံ148ခုမြောက်သောစာလံအပိုက်ငယ်3စိတ်ကြည်မွသောသူတို့ကိုနှစ်သိမ့်စေ၍သူတို့အနာကိုကုတော်မူ၏ဟာလေလုယာအခုဣသေလလူမျိုးတွေဘာဖြစ်နေပြီလဲစိတ်ကြည်မွနေပြီစိတ်ကြည်မွနေပြီဒါပေမဲ့ဣသေလလူမျိုးရဲ့အနာကိုကုပေးဖို့ရန်ဣသေလလူမျိုးကိုပြန်လဲကျမ်းမာခြင်းပေးဖို့ရန်ဖယားသခင်ကအစဉ်သင့်ရှိပါတယ်သူတို့ရဲ့စီးပွားရေးအနာတွေเนาะသူတို့ရဲ့စစ်ဖြစ်ပြီးတော့မှခံနေရတဲ့စစ်တမ်းခံနေရတဲ့เนาะဒီစစ်ရေးအနာတွေเนาะသူတို့ရဲ့ငတ်မွတ်ခေါင်းပါခြင်းအနာတွေเนาะသူတို့ရဲ့ဟာလာဆင်းရဲမွေးတည်မှုအနာတွေသူတို့ရဲ့အနိုင်ကျင့်ခံရတဲ့အနာတွေဒီအနာတွေအားလုံးတက်တာပြောက်ကင်းပြီးငကိုပဂတိအခြေအနေကိုပြန်ရောက်ဖို့အတွက်ဖယားသခင်ကအစဉ်သင့်ပြင်ဆင်ထားတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ချစ်တော်မိတ်ဆွေနဲ့ကျွန်တော်အသက်တာမှာလဲဣသရေလလူမျိုးများကဲ့သို့ဖြစ်နေလားအတိတ်ကာလမှာကျွန်တော်တို့ရဲ့အမှားကြောင့်ကျွန်တော်တို့ရဲ့ရွေးချယ်မှုအမှားဆုံးဖြတ်ချက်အမှားကျွန်တော်တို့ရဲ့ဥတည်မှုအမှားတွေကြောင့်เนาะကျွန်တော်တို့မဖြစ်တဲ့နာတွေဖြစ်ပြီးတော့မှမကြုံချင်တာတွေကြုံပြီးတော့မှလက်ရှိအခြေအနေနိုင်မှာခက်ခဲနေလားဖယားကိုကြောခိုင်းခဲ့မိတဲ့အတွက်ကြောင့်ဖယားကိုပမာဏမပြုတ်တဲ့အတွက်ကြောင့်ဖယားကိုမတိုင်ပင်မမေးမြန်းမင်းနဲ့မိမိအလိုဆန္ဒကိုရှေ့တန်းတင်ပြီးအသက်ရှင်ခဲ့တဲ့အတွက်ကြောင့်အခုအချိန်တိုင်းမှာခက်ခဲမှုဟာလားအကျဉ်းချက်တွေထဲမှာမိတ်ဆွေရောက်နေလားကိစ္စမရှိပါဘူးစစ်မှန်တဲ့နောင်တနဲ့သာစိတ်တဘောပြောင်းလဲပြီးပြောင်းလဲတဲ့အပြုမှုကိုပြသနိုင်ခြင်းနဲ့ဖယားသခင်ရဲ့မျက်မှောက်တော်အထံတော်ကိုမိတ်ဆွေပြန်လာခဲ့ပါထိုအရှင်ဟာမိတ်ဆွေကိုပြန်လဲကျမ်းမာစေဖို့ရန်ထိုအရှင်ကမိတ်ဆွေရဲ့အနာကိုပျောက်ကင်းစေဖို့ရန်အစဉ်သင့်ရှိတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲဒုတိယတစ်ချက်ကြည့်ရအောင်ဒုတိယတစ်ချက်ကဟောရှေနာဂတိကျမ်းအခန်းကြီး6ဟောရှေနာဂတိကျမ်းအခန်းကြီး6အပိုက်ငယ်2မှာ2ရက်လွန်ပြီးမှငါတို့ကိုအသက်ရှင်စေ၍3ရက်မြောက်သောနေ့၌ထမြောက်စေတော်မူသဖြင့်အထံတော်၌ငါတို့သည်အသက်ရှင်ကြလိမ့်မည်ဒီကျမ်းပိုက်ကိုတချို့ကယေရှုခရစ်တော်ရဲ့လာမယ့်အနာဂတ်ကာလမှာကရိုင်မှာအသေးခံပြီး3ရက်မြောက်သောနေ့မှာသေခြင်းကနေထမြောက်မယ်ဆိုတဲ့ဟာလာ prophet ပြုချက်ဆိုပြီးတော့မှအတိတ်ပဲဖွင့်ဆိုတဲ့ဓမ္မပညာရှင်တွေလည်းရှိပါတယ်တချို့ကတော့เนาะဒီ2ရက်ဆိုတဲ့ဟာလာအချိန်ကာလတစ်ခုကိုကြော်ပြီးတဲ့အခါမှာဣသရေလလူမျိုးတွေကိုဘုရားသခင်ကလာမယ့်အနာဂတ်ကာလမှာဣသရေလနိုင်ငံကိုပြန်လဲထမြောက်စေမဲ့ဟာလာနှစ်တစ်ထောင်ကာလမှာဣသရေလလူမျိုးတွေကိုဘုရားသခင်ကပြန်လဲထမြောက်စေမဲ့အရာဆိုပြီးတော့မှတချို့ကလည်းအတိတ်ပဲဖွင့်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့ဒီနေရာမှာတော့ကျွန်တော်အနေနဲ့တော့ဒီ2ရက်လွန်ပြီးမှ3ရက်မြောက်သောနေ့၌ဆိုတဲ့အရာတွေကိုကျွန်တော်ကအနာဂတ်ကာလနဲ့ပတ်သက်တဲ့ prophet ပြုချက်ဆိုတာထက်လက်ရှိဣသရေလလူမျိုးပရိသတ်ကိုဟောရှေကမျက်မှောက်သူတို့ခေတ်ရဲ့မျက်မှောက်အခြေအနေမှာပြောနေတဲ့စကားတစ်ခုလိုပဲကျွန်တော်ဖော်ပြပါတယ်ဒီနေရာမှာအပိုက်ငယ်2မှာပါတဲ့2ရက်လွန်ပြီးမှငါတို့ဒီအသက်ရှင်စေ၍3ရက်မြောက်သောနေ့၌ထမြောက်စေတော်မူသဖြင့်ဆိုတဲ့အရာဟာဟေပြဲလူမျိုးတွေရဲ့ကြပြားဆန်းဆန်းရေးသားထားတဲ့စာပေအရေးသားဖြစ်ပါတယ်သူတို့ကဖာရာလုပ်ပြီးတော့မှသူတို့ကပြောတယ်သူတို့စာရေးတဲ့အခါမှာမြင်းပြိုင်လိုပဲဒီဘက်မှာပါလဲ2ရက်လွန်ပြီးမှပြီးရင်ဒီဘက်မှာပါလဲ3ရက်မြောက်သောနေ့၌ပထမစာသားမှာပါတဲ့အရာနဲ့အလားတူတဲ့အရာကိုအောက်မှာထပ်ပြောတယ်တကယ်တော့2ရက်လွန်ပြီးမှနဲ့3ရက်မြောက်သောနေ့၌ဆိုတာကအဓိပ္ပာယ်အတူတူပဲပြီးရင်ကျွန်တော်ဆက်ရှင်းပြမယ်ပြီးရင်ဒီဘက်မှာပါရှိလေထမြောက်အသက်ရှင်စေ၍ဆိုတာရှိတယ်ဒီဘက်မှာတော့ထမြောက်စေတော်မူသဖြင့်အဲ့ဟေပြဲကဗျာမှာပထမစာကြောင်းမှာပါတဲ့စာသားနဲ့ဒုတိယစာကြောင်းမှာပါတဲ့စာသားဟာဘယ်လိုခေါ်မလဲကျောင်းတူတန်ခွဲလို့ပြောရမှာပေါ့ဆိုလိုရင်းအတူတူပဲစကလုံးဖလှယ်ပြီးတော့မှ
သုံးဆွဲသွားတာဖြစ်တယ်နှစ်ရက်လွန်ပြီးမှသုံးရက်မြောက်သောနေ့၌အဓိပ္ပာယ်အတူတူပဲဖြစ်တယ်ဆိုလိုရင်းအတူတူပဲဖြစ်တယ်ပြီးတော့အသက်ရှင်စေ၍နဲ့ထမြောက်စေတော်မူသဖြင့်ဆိုလိုရင်းအတူတူပဲဖြစ်တယ်အဓိပ္ပာယ်အတူတူပဲဖြစ်တယ်အလားတူအဖြစ်အပျက်တွေကိုကျွန်တော်ကျမ်းစာထဲမှာသက်သေတာရကအနေနဲ့ကျွန်တော်ဖော်ပြပေးခြင်းတယ်ယောဘဝတ္ထုခန်းကြီး9အပိုင်ငယ်16မှာကြည့်ရအောင်နော်အဲ့ဒီဟေပြဲကဗျာပုံစံရေးသားထားတဲ့ရေးသားမှုပုံစံလေးကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ယောဘဝတ္ထုခန်းကြီး9အပိုင်ငယ်16မှာသင်ကိုတဲ့အမှု6ပါးထဲကနှုတ်ယူတော်မူသည်သာမက9ပါးသောအမှု၌လည်းဘေးတစ်စုံတစ်ခုမျှမထိခိုက်စေရတွေ့တယ်နော်သင်ကိုအမှု6ပါးထဲကနှုတ်ယူတော်မူသည်သာမကအမှအမှု6ပါးထဲကနှုတ်ယူတော်မူသည်သာမကလို့ပြောတဲ့အတွက်ကြောင့်အမှု6ပါးကိုပြောချင်တာမဟုတ်တော့ဘူးအမှု6ပါးထဲကနှုတ်ခဲ့တဲ့ဖခင်ဟာ9ခုမြောက်အမှုမှာလဲဟလာပြန်ပြီးတော့မှဟလာနှုတ်အောင်မယ်ဆိုတာကိုယောဘဝတ္ထုကဖော်ပြချင်တာဖြစ်တယ်အဲ့နေရာမှာအမှု6ပါးအမှု9ပါးဆိုတဲ့မတူညီတဲ့အရာ2ခုကိုပြောတာမဟုတ်ဘဲနဲ့6ပါးထဲကတော့မကဘူး9ပါးအထိငါနှုတ်အောင်မယ်ဆိုတဲ့သဘောတရားဖြစ်တယ်တကယ်တော့9ကဏ္ဍကိုပဲသူကဥတီပြီးပြောချင်တာ6ပါးမကဆိုတာက6ပါးအတိအကျကြံခဲ့ပြီဗျာ6ပါးကြော်သွားပြီ9ပါးထဲရောက်နေပြီအားကြောင့်6ပါးမကနဲ့ဟလာဒီမှာပြောထားတယ်နော်အမှု6ပါးထဲကနှုတ်ယူတော်မူသည်သာမကအဲ့ဒါနဲ့9ပါးသောအမှုဆိုတဲ့ဟာကအဓိပ္ပာယ်အတူတူပဲဖြစ်တယ်နော်ဟေပြဲကဗျာအလင်္ကာစာပေရေးသားမှုပုံစံအရာအဓိပ္ပာယ်စင်တူတဲ့အဓိပ္ပာယ်စင်တူပြီးအတန်ထွက်မတူတဲ့အရာနှစ်ခုကိုနှိုင်းယှဉ်ပြီးသူဖော်ပြတာဖြစ်ပါတယ်နောက်ထပ်သုတ်တန်ကျမ်းခန်းကြီး6အပိုင်ငယ်16မှာအဲ့ဒီပုံစံမျိုးအရေးသားကျွန်တော်တွေ့ရမယ်သုတ်တန်6:16ထာဝရဘုရားမုန်းတော်မူသောအရာ6ပါးမကဆက်ဆုပ်ယွန်ရှာတော်မူသောအရာ9ပါးဟုမူကားတွေ့လား6ပါးမက9ပါးဟုမူကားဆိုတာက9ပါးကိုပဲပြောချင်တာ6ပါးမကဆိုတဲ့အဓိပ္ပာယ်နဲ့9ပါးနဲ့အဓိပ္ပာယ်ဆိုလိုရင်းအတူတူပဲဖြစ်ပါတယ်နောက်ကျန်တဲ့ကျမ်းစာတွေမိတ်ဆွေသိချင်ရင်တော့ကျွန်တော်အကုန်တော့မဖတ်ပြတော့သုတ်တန်30အပိုင်ငယ်15သုတ်တန်30အပိုင်ငယ်18အာမုတ်နဂတိကျခန်းကြီး1အပိုင်ငယ်3မှာဟေပြဲစာပေအရေးသားပုံစံမျိုးနဲ့ရေးသားထားတဲ့အရာတွေကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ပြန်ပြောမယ်ဆိုရင်2ရက်လွန်ပြီးမှ3ရက်မြောက်သောနေ့၌ဆိုတဲ့အဓိပ္ပာယ်ကတကက်ပဂတိ2ရက်တကက်ပဂတိ3ရက်မြောက်သောနေ့ကိုပြောတာမဟုတ်ပဲနဲ့ဘာကိုပြောချင်လဲဆိုရင်တိုတောင်းတဲ့အချိန်ကာလပြီးဆုံးပြီးတဲ့နောက်ပိုင်းမှာ after a short time တိုတောင်းတဲ့အချိန်ကာလပြီးဆုံးပြီးတဲ့နောက်ပိုင်းမှာတနည်းအားဖြင့်ပြောမယ်ဆိုရင်မင်းတို့ဖခင်သခင်စီကိုနောင်တနဲ့ပြန်လာမယ်ဆိုရင်အချိန်တိုလေးအတွင်းမှာဖခင်သခင်ကမင်းတို့ကိုပြန်လဲတိဆောက်ပေးမယ်မင်းတို့ဖခင်သခင်စီကိုစစ်မှန်တဲ့နောင်တနဲ့ပြန်လာမယ်ဆိုရင်တိုတောင်းတဲ့အချိန်ကာလအပိုင်းအခြားအတွင်းမှာမင်းတို့ဟာဟလာဖခင်သခင်ရဲ့ပြုစုခြင်းဖခင်သခင်ရဲ့မွမ်းမံခြင်းဖခင်သခင်ရဲ့ပြန်လဲတိဆောက်ခြင်းမင်းတို့ခံရမယ်ဆိုတာကိုတမန်ကျမ်းစာကဖော်ပြပေးတာဖြစ်ပါတယ်ဒါကြောင့်ပြန်ပြောမယ်ဆိုရင်အထံတော်သို့ပြန်လာဖို့ရန်လေးနဲ့စွာဖိတ်ခေါ်တဲ့ပြန်လာရင်ပြန်လာပါဘာလို့ပြန်လာဖို့ကောင်းလဲဖခင်သခင်ကပြန်လဲကျမ်းမာစေဖို့ရန်အစဉ်သင့်ရှိတယ်ဟာလေလုယာပြန်လာဖို့လိုတယ်ဘာလို့ပြန်လာဖို့လိုလဲအချိန်တိုအတွင်းကျမ်းမာစေမှာဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်ဟာလေလုယာ2ရက်လွန်ပြီးမှ3ရက်မြောက်သောနေ့၌တိုတောင်းတဲ့အချိန်ကာလအပိုင်းအခြားအတွင်းမှာဣသေလလူမျိုးကိုဘုရားသခင်ကပြန်လဲတိဆောက်ပေးမယ်လို့ဆိုလိုတာဖြစ်ပါတယ်။ဒါကြောင့်ချစ်တော်မိတ်ဆွေလောကသားတွေတောင်ဘာစကားပြောလဲပြက်အစင်ပြင်ခဏတဲ့ဒီသဘောတရားကိုဒီမှာဖော်ပြနေတာဖြစ်ပါတယ်။မိတ်ဆွေဝိညာဉ်ပိုင်းဆိုင်မှာဘလောက်ပဲပြိုလဲစစ်မှန်တဲ့နောင်တနဲ့သာဘုရားသခင်စီမိတ်ဆွေပြန်လာပါဘုရားသခင်ကမိတ်ဆွေကိုအကောင်းဆုံးပြန်လဲတိဆောက်ပေးလို့ရတယ်။ကျမ်းစာထဲမှာဆိုပြိုလဲနေတဲ့ဒါဝိဒ်နောင်တနဲ့ဘုရားစီပြန်လာတဲ့အခါမှာဘုရားသခင်ဒါဝိဒ်ကိုပြန်တိဆောက်ပေးတယ်။အမှုတော်ထဲမှာပြိုလဲခဲ့မှုတဲ့မာကုဘ
ဖယားသခင်စီပြန်လာတဲ့အခါမှာဖယားသခင်ဟာမာကုကိုပြန်လဲတိဆောက်ပေးတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဖယားသခင်ပြန်လဲတိဆောက်တဲ့အချိန်ကာလကြည့်မယ်ဆိုရင်အမတန်မှတူတောင်းပါတယ်နော်ဖယားသခင်တို့ပြောမယ်ဆိုရင်တို့နောင်တနဲ့ပြန်လာတာနဲ့ဖယားသခင်ကတို့ရဲ့ငကိုနေရင်အခြေအနေမှာဖယားကပြန်လဲတို့ကိုနေရာပေးပြီးတော့မှဖယားသခင်ကပြန်လဲပြီးတော့မှတို့ကိုကောင်းချီးပေးပြီးခေါ်ဆောင်တယ်ဆိုတော့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်အထံတော်တို့ပြန်လာပါဘာလို့လဲဘုရားသခင်ကမိတ်ဆွေနဲ့ကျွန်တော်ကိုပြန်လဲကြမ်းမာစေမဲ့ပုံကိုဖြစ်တယ်အထံတော်တို့ပြန်လာပါအချိန်တူအတွင်းမှာပြန်လဲကြမ်းမာခွင့်မိတ်ဆွေနဲ့ကျွန်တော်ရရှိမှာဖြစ်ပါတယ်ကဲတတိယမြောက်အချက်ကြည့်အောင်တတိယမြောက်အချက်ကတော့နံပါတ်1ရဲ့ဂငယ်မှာပညာစီးပူးခွင့်ရပြီပညာစီးပူးခွင့်ရပြီကျမ်းစာလေးကျွန်တော်ဖတ်ပြမယ်ဟောရှေနဂတိကျမ်းအခန်းကြီး6အပိုက်ငယ်3မှာပညာကိုလည်းရကြလိမ့်မည်ထာဝရဘုရားကိုသိခြင်းကလိုက်ရှာကြလိမ့်မယ်ဟောရှေနဂတိကျမ်းအခန်းကြီး4မှာတော့ကျွန်တော်အားလုံးကြားခဲ့ပါတယ်ငါလူတို့သည်ပညာနည်းသောကြောင့်ဆုံးရှုံးခြင်းသို့ရောက်ကြ၏ဒါဟောရှေ4:6ဟောရှေ4:14မှာအဆုံးလေးမှာပြောလဲတို့ဖြစ်ပြီးပညာမရှိသောသူတို့သည်ဆုံးရှုံးကြလိမ့်မည်မှန်ပါတယ်ဣသရေလလူမျိုးဟာဘုရားသခင်ကိုသိကျွမ်းခြင်းပညာမရှိတာမဟုတ်တော့ပညာရှိတယ်ဒါပေမဲ့နေ့စဉ်အသက်ရှင်မှုအတွက်လုံလောက်တဲ့ဘုရားသခင်ကိုသိကျွမ်းခြင်းပညာမရှိတဲ့အခါမှာသူတို့ဘဝအသက်တာမှာဆုံးရှုံးမှုနဲ့သူတို့ရင်ဆိုင်ခဲ့ရတာဖြစ်ပါတယ်အကယ်၍ဣသရေလလူမျိုးများအနေနဲ့နောင်တနဲ့ဘုရားသခင်ထံမှာပြန်လာမယ်ဆိုရင်ပညာစီးပူးခွင့်ရခြင်းဆိုတဲ့ဘုရားသခင်နဲ့တဖန်ပြန်လဲယဉ်ကျေးကျွမ်းဝင်ခွင့်ရမယ်ဘုရားသခင်ရဲ့အလေးအလာတွေသဘောတဘာဝတွေဘုရားသခင်ရဲ့အကြံစီတော်တွေဘုရားသခင်ရဲ့အလိုတော်တွေကိုခရီးစစ်တွင်းကြသူတို့နားလေသဘောပေါက်ခွင့်ရမှာဖြစ်ပါဆိုလိုချင်တာဘုရားသခင်စီပြန်လာခြင်းအဖြစ်သိကျွမ်းခြင်းပညာတိုးပွားလာမယ်ဘုရားအလေးအလာကိုပို့ပြီးနားလေလာမယ်သူတို့ရဲ့အသက်ရှင်မှုပုံသဏ္ဍာန်တွေပြောင်းလဲလာမယ်ဆိုတာကိုတမန်ကျမ်းစာကဖော်ပြနေတာဖြစ်ပါတယ်ဟေရှာနဂတိကျမ်းခန်းကြီး7အပိုက်ငယ်9ကိုကျွန်တော်တစ်ချက်လောက်ဖော်ပြချင်ပါတယ်ဟေရှာယ7:9ဟေရှာယ7:9မှာတမန်ကျမ်းစာကဘလို့ဖော်ပြလဲဆိုရင်ငါဤတန်ရှင်သောတောင်တပြင်လုံး၌အချင်းချင်းနှင်းဆဲခြင်းဖြက်စီးခြင်းကိုမပြုရကြအကြောင်းမူကားပင်လေရေသည်မိမိနေရာကိုလွှမ်းမိုးတဲ့ကဲ့သို့မြေကြီးသည်ထာဝရဘုရားကိုသိကျွမ်းခြင်းပညာနှင့်ပြည့်စုံလိမ့်မည်ဟာလေလုယာဟေရှာယ7:9ကတော့ခရစ်တော်ကဘာမြေကြီးပေါ်မှာအနှစ်1000အုပ်စိုးမဲ့ကာလမှာဖြစ်လာမယ့်အရာကိုဖော်ပြတာဖြစ်ပါတယ်ဒါပေမဲ့ဒီအရာသည်တရားမှာတရားပြည့်စုံမှာတော့အနှစ်1000ကာလအုပ်စိုးခြင်းမှာဖြစ်တော်လဲကျွန်တော်ရဲ့နေ့စဉ်အသက်တာမှာလဲဘုရားသခင်နဲ့အကျွမ်းဝင်၍မိတ္တာရဖွဲ့ခြင်းအဖြစ်ဘုရားသခင်ရဲ့အလေးအလာတွေကိုကျွန်တော်တို့နေ့စဉ်သင်ယူစီးပူးခွင့်ရပြီဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဘုရားကိုကြောခိုင်းရင်တော့သိကျွမ်းခြင်းနည်းတဲ့နည်းသွားမှာဖြစ်ပါတယ်ဘုရားသခင်ဘက်ကိုမျက်နှာပြန်လှည့်ပြီးနောင်တနဲ့ဘုရားသခင်ထံတော်ဘာမှာတွန့်ဝင်ချိကပ်မယ်ဆိုရင်တော့ထိုအရှင်အားဖြင့်ထိုအရှင်ကြောင့်ထိုအရှင်ကိုသိတဲ့ပညာကျွန်တော်အသက်တာမှာတရက်ပြီးတရက်တိုးပွားလာမှာဖြစ်ပါတယ်ဒါကြောင့်နောင်တနဲ့ပြန်လာရင်ပညာစီးပူးခွင့်ရမယ်လောကီပညာမဟုတ်ပါအသက်ရှင်တဲ့ဘုရားကိုသိကျွမ်းတဲ့ပညာတနည်းအားဖြင့်ပြောမယ်ဆိုရင်နေ့စဉ်အသက်ရှင်မှုအတွက်မရှိမဖြစ်လိုအပ်တဲ့လုံလောက်သောပညာများကိုဘုရားသခင်ထံတော်ဘာကနေကျွန်တော်တို့သင်ယူစီးပူးခွင့်ရမယ်ဆိုတာကိုကျွန်တော်ဖော်ပြပေးခြင်းပါတယ်ကဲနံပါတ်1ရဲ့ဂါကြီးစစ်မှန်တဲ့နောင်တနဲ့ဟလာဘုရားသခင်ထံကိုပြန်လာမယ်ဆိုရင်ဘုရားသခင်ဘက်ကပြင်ဆင်ထားတဲ့ဇလုတ်ထမြောက်အမှုအရာကိုကျွန်တော်ဆက်လက်ပြီးတော့မှဖော်ပြပေးခြင်းပါတယ်ဟောရှေနဂတိကျမ်းခန်းကြီး6အပိုက်ငယ်3မှာဘာတွေ့ရလဲထွက်တော်မူသောချိန်သည်နံနဲ့ကဲ့သို့ဖြစ်လိမ့်မယ်ဘုရားရှင်နာမတာယေပုံကြည်ပါစေတနည်းအားဖြင့်ပြောမယ်ဆိုရင်ဘုရားသခင်ကဣသရေလလူမျိုးရဲ့အရှိကနေကြွချီပေးနေတဲ့အတွက်ကြောင့်သူတို့ရဲ့လမ်းခီးဟာနံနဲ့ကဲ့သို့တနည်းအားဖြင့်အာယုံတက်နေမယ်ဗျာဒီနေ့ထက်မနေ့ဒီနေ့ထက်မနှက်ဖြန်ထက်တပတ်ခါထက်ဖိနှွဲခါဣသရေလလူမျိုးတွေရဲ့အနာဂတ်ကြီးဟာ
တောက်ပမှုအပေါင်းနဲ့ခညောင်းနေတာဖြစ်တယ်ဆိုလိုချင်တဲ့သဘောကပါလဲဒီမှာထွက်တော်မူခြင်းကနနက်ကဲ့သို့ဖြစ်မယ်ဆိုတဲ့အခါမှာနောင်တနဲ့ပြန်လာတဲ့ဣသေလလူမျိုးတွေရဲ့အနာဂတ်ကာလတစ်ခုလုံးကိုဖျားသခင်ကဥဆောင်သွားမှာဖြစ်တဲ့အတွက်ကြောင့်တနည်းအားဖြင့်ပြောမယ်ဆိုရင်နောင်တနဲ့ပြန်လာမဲ့ဣသေလလူမျိုးတိုင်းအတွက်နောင်တနဲ့ပြန်လာမဲ့ယုံကြည်သူသားသမီးတိုင်းအတွက်ဖျားရှင်ဟာတောက်ပတဲ့အနာဂတ်ကိုအကောင်းဆုံးပြင်ဆင်ထားပေးတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဆိုလို့ချင်တာမိမိရဲ့အမှားကိုသိပြီးအမှန်ပြင်ချင်တဲ့စိတ်နဲ့ဖျားစီပြန်လာရင်ပြန်လာတဲ့ယုံကြည်သူသားသမီးတိုင်းအတွက်ဖျားသခင်ဟာလှပတဲ့သေသက်တဲ့တောက်ပတဲ့အနာဂတ်ကိုကောင်းကြီးပေးပြင်ဆင်ထားပြီးပြီဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်။နောင်တနဲ့ဖျားသခင်စီပြန်လာလို့ဘဝပြတ်သွားတဲ့ခရိယန်ဆိုတာတယောက်မှမရှိပါ။နောင်တမရဘဲနဲ့ဖျားသခင်စီပြန်လာရကောင်းမှမသိဘဲနဲ့ဆက်ပြီးတော့မိုက်မဲနေလို့သာဘဝပြတ်သွားတဲ့ခရိယန်တွေကုန်းကောက်စရာမရှိတော့တဲ့ခရိယန်တွေယူကျုံမရအဖြစ်ဖြစ်တွေနဲ့ကြုံတွေ့တဲ့ခရိယန်များသာရှိတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်။ဒါကြောင့်ချစ်တော်မိတ်ဆွေလောလောဆယ်မိတ်ဆွေရဲ့နေ့ရက်ကာလတွေဟာအမောင်တုစိုးမိုးမှုအောက်မှာရှိနေလားအရှိကြည့်လဲပိတ်ပိတ်အနောက်ကြည့်လဲမဲမှောင်လက်ရလက်ဝဲကြည့်လဲဘာမှမမြင်ရမိတ်ဆွေအနာဂတ်ကြီးပျောက်နေလားမိတ်ဆွေရဲ့အနာဂတ်ကြီးမှာအမောင်တုကြီးဆိုးနေလားကိစ္စမရှိဘူးအလင်းရဲ့အရှင်အလင်းရဲ့သခင်ဖြစ်တဲ့ဘုရားသခင်ထံတော်ပါကိုကိုယ့်ရဲ့အမားကိုသိပြီးဒီအမားကိုရက်တန်းကရက်ပြီးဟာလားဘုရားသခင်စီမှာဂငယ်ကိုယ်နဲ့မိတ်ဆွေကိုယ်ပြီးတော့ဘုရားနဲ့နှစ်ဖူးတွေ့ဒူးတွေ့မိတ်ဆွေမိတ္တာရဖွဲ့မယ်ဆိုရင်တော့အလင်းရဲ့အရှင်ဟာမိတ်ဆွေရဲ့အနာဂတ်နေ့ရက်တိုင်းကိုလှလှပပတေတေတတ်တောက်ပစွာကောင်းကြီးပေးပြင်ဆင်ထားပြီးပြီဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်။ဒါကြောင့်တောက်ပနဲ့အနာဂတ်ကိုလိုချင်နေဆိုရင်အထံတော်ကိုပြန်လာပါ။ဘုရားဘလောက်အာမခံချက်ပေးလဲထွက်တော်မူခြင်းဟာနတ်နဲ့ကဲ့သို့ဖြစ်မယ်။တနည်းအားဖြင့်ပြောမယ်ဆိုရင်ဘုရားသခင်ကကျွန်တော်တို့အသက်တာရဲ့နေ့ရက်တိုင်းကိုကျမ်းစာမှာလည်းပြောလေဘုရားသခင်ကရှေ့နိုင်လဲကြွားချီပဲနောက်နိုင်လဲအကွယ်ကာလို့ပြောတာဘုရားသခင်ကကျွန်တော်တို့အရှိကနေကြွားချီပေးနေတဲ့အတွက်ကြောင့်ဘုရားသခင်ဥဆောင်တဲ့နောက်မှာကျွန်တော်တို့လိုက်နေတဲ့၍ဘုရားသခင်ရဲ့သွေးဆောင်တဲ့နောက်ကိုကျွန်တော်တို့လိုက်ပါနေတဲ့၍ကျွန်တော်တို့ရဲ့မနှက်ဖြန်တိုင်းဟာကောင်းကြီးမင်္ဂလာတွေနဲ့ပြည့်ရှံစီးစင်းနေမဲ့မနှက်ဖြန်တွေဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲနံပါတ်1ရဲ့ငါဟောရှေယဘာဆက်ပြောလဲရှာသောမိုးရွာသောမိုးနှင့်မြေအပေါ်သို့ရွာသောနောက်မိုးကဲ့သို့တက်ရောက်တော်မူလိမ့်မယ်ဟောရှေနဂတိကျမ်းခန်းကြီး9မှာတော့အပိုင်ငယ်15မှာတော့ဘုရားကပြောလဲငါမျက်နာကိုမရှာမိတိုင်အောင်ငါသည်ကိုယ်နေရာသို့ပြန်၍နေမည်ဣသေလလူမျိုးတွေနောင်တနဲ့ဘုရားမျက်နာကိုမရှာမချင်းဘုရားကသူ့နေရာမှာပဲသူနေမယ်လို့ပြောတယ်ဆိုလို့ရှိရင်ဘုရားကသူတို့ဘာမှမပြောတော့တိတ်လေးနေမယ်သူတို့ဘေးမဲ့ပေးထားမယ်အလွတ်ထားမယ်ချစ်တော်မိတ်ဆွေမိဘကသားသမီးအမားတစုံတစ်ခုကျူးလွန်လို့ပြစ်တောက်လုပ်နေတယ်ဆိုတာဒါကောင်းတဲ့လက္ခဏာဖြစ်ပါတယ်အဲ့ဒါကိုသားသမီးကပမာမခန့်လုပ်ပြီးတော့မိဘဆုံးမတာကိုနားမထောင်ဘဲနဲ့မိဘကိုပြန်ရန်ရှာမယ်မိဘကိုခွန်းတုတ်ပြန်မယ်ဆိုရင်တော့မိဘကဘာဆုံးဖြတ်မလဲတော်ပြီမပြောတော့ဘူးလေးကုန်းနဲ့လွတ်ထားလိုက်မယ်ဒါကြောင့်မိဘမဆူတာကိုဝမ်းမသာနဲ့နော်မိဘကဘာမှမပြောတော့ဘူးဆိုရင်တော့အဲ့ဒါကမိတ်ဆွေရဲ့အနာဂတ်အတွက်လုံးဝမကောင်းတဲ့လက္ခဏာဖြစ်တယ်ဒါကြောင့်အိမ်မှာအတုသဖြင့်မိခင်ဖခင်တွေပူညံပွားစီနဲ့ဟာလာလိုအပ်လို့ဟာလာဆုံးမသွန်သင်လာပြီဆိုရင်ဒါကသားသမီးတွေအတွက်အရန်ကောင်းပါတယ်ဘာမှမပြောတော့ပဲမင်းနေချင်တယ်လို့နေတော့ကွာမင်းစားချင်တယ်လို့စားချင်တဲ့အချိန်စားအိတ်ချင်တဲ့အချိန်အိတ်နော်ရေချိုးချင်တဲ့အချိန်ချိုးကြိုက်တယ်လို့လွတ်ထားတော့မယ်ဆိုရင်တော့မကောင်းတော့အဲ့ဒါတော့အစင်းမှာဘိန်းတက်ပေးလိုက်တယ်လို့ပဲဗျနော်နင်သွားတော့ဖြစ်ချင်တာဖြစ်တော့လွတ်လိုက်တဲ့ပုံစံဖြစ်တယ်ဝိညာဉ်ပိုင်းစာမှာအဲ့တိုင်းပါပဲဝိညာဉ်ကခေါင်းဆောင်ဖြစ်တဲ့သင်းအုပ်ဆရာတွေနော်မိတ်ဆွေရဲ့နေ့စဉ်အသက်ရှင်မှုချွတ်ချော်တဲ့အခါမှာနှုတ်ကပတ်တော်နဲ့တတိပေးတာတွေမမုန်းပါနဲ့နော်မိတ်ဆွေကိုနှုတ်ကပတ်တော်နဲ့တက်မှတ်ပေးတဲ့အချိန်မှာစိတ်မဆိုးပါနဲ့ဘာမှမပြောတော့တဲ့အချိန်ကအရန်ကြောက်စရာကောင်းတယ်ဘာမှမပြောတော့တဲ့အချိန်ကျမ်းစာမှာတော့အဲ့ဒါဘယ်လိုစကားလုံးသုံးလဲဆိုရင်အလွတ်ထားတော်မူ၏ကျမ်းစကားတော့လှတယ်ဓာတ်ရိုက်ပြောရင်တော့ဘေးမဲ့ပေးလိုက်တာဘေးမဲ့ပေးလိုက်ဆိုသိရနော်ဘာမှမလုပ်တော့လွတ်ထားလိုက်တာ
ဖြစ်ချင်တာဖြစ်ဒါကျွန်တော်ဒီနေ့ပြောချင်တာကဣသရေလလူမျိုးအနေနဲ့ဖယားသခင်စီကိုပြန်လာမယ်ဆိုရင်ဖယားကဣသရေလလူမျိုးကိုကြွယ်ဝတဲ့ကောင်းကြီးတွေခံစားစေမှာဖြစ်တယ်အဲ့မှာတော့မြန်မာကျမ်းစာမှာတော့ရွာသောမိုးနှင့်မြေအပေါ်သို့ရွာသောနောက်မိုးကဲ့သို့တကယ်မူရင်းကျမ်းစာမှာတော့အရင်မိုးနောက်မိုးဆိုတဲ့ပုံစံမျိုးသုံးဆွဲထားတာဖြစ်ပါတယ်ဣသရေလနိုင်ငံမှာမိုးရွာတဲ့အချိန်2ချိန်ရှိတယ်ဣသရေလနိုင်ငံမှာပထမအရင်မိုးလို့ခေါ်တဲ့ပထမမိုးဟာအောက်တိုဘာနဲ့နိုဝင်ဘာကာလအတွင်းမှာရွာတယ်သူတို့နိုင်ငံရဲ့ autumn လို့ခေါ်တဲ့ရာသီမှာရွာတာဖြစ်ပါတယ်နောက်မိုးလို့ခေါ်တဲ့မိုးကတော့ spring နော်အဲ့ရာသီမှာရွာတယ် March လနဲ့ April လမှာဖြစ်တယ်တစ်ခုက autumn တစ်ခုက spring မှာရွာတာဖြစ်တယ်ဆိုတော့ကျွန်တော်အားလုံးသိပါတယ်ကျွန်တော်မြန်မာလူမျိုးတွေလည်းမိုးလို့ပြောရင်အများတန်းဗာသုံးဆွဲတတ်လဲကောင်းကြီးမိုးကောင်းကြီးမိုးကောင်းကြီးမိုးဒါဣသရေလနိုင်ငံမှာလည်းအရင်မိုးနောက်မိုးဆိုတာမိုးရွာခြင်းပဲသူတို့နိုင်ငံမှာရှိတဲ့တစ်ပင်တွေဟာလာ6သွေးတွေကနေရာကနေစိုးပြေးလာမယ်တီးပွင့်လာမယ်ဝေစားလာမယ်တနည်းအားဖြင့်မိုးရွာခြင်းအပြင်ဣသရေလလူမျိုးတွေကောင်းကြီးခံစားရတယ်မိုးရွာခြင်းအပြင်သူတို့အသီးအနှံတွေရမယ်အဲ့ဒါတွေကိုသူတို့ဝဝလင်းလင်းစားရတဲ့အခါမှာသူတို့ခန္ဓာကိုယ်မှာကောင်းကြီးဖြစ်မယ်ရောင်းရင်လည်းသူတို့ငွေကြေးမှာအရှံပဲသူတို့သုံးဆွဲရမယ်သူတို့စီးပွားလလာပါတွေတိုးပွားမယ်ဒါကြောင့်ပြန်ပြောချင်တာကရွာသောမိုးနဲ့နောက်မိုးကဲ့သို့ဖြစ်မယ်တနည်းအားဖြင့်ပြောမယ်ဆိုရင်တော့ဖယားသခင်ဒီအရင်တုန်းကဣသရေလလူမျိုးရဲ့အမားကြောင့်ဣသရေလလူမျိုးကိုကြောခိုင်းပြီးသူ့နေရာမှာသူနေပေမဲ့ဣသရေလလူမျိုးတွေနောင်တနဲ့ပြန်လာတဲ့အခါမှာဖယားသခင်ဒီလည်းသူတို့စီကိုကြွလာတဲ့အတွက်ကြောင့်ဖယားသခင်ရဲ့ကြွလာခြင်းနဲ့အတူကျွယ်ဝသောကောင်းကြီးများပါလာမှာဖြစ်ပါတယ်ဟာလေလုယာဒါကြောင့်ရွာသောမိုးနဲ့နောက်မိုးဆိုတာဖယားသခင်စီမှာမျက်နှာလှဲ့တဲ့ဣသရေလလူမျိုးတွေအတွက်ဖယားသခင်ရေကန်အသင့်ကြံအသင့်ပြင်ဆင်ထားပေးတဲ့ကျွယ်ဝတဲ့ကောင်းကြီးများကိုရေညွှန်းနေတာဖြစ်ပါတယ်ဒါကြောင့်ချက်တော်မိတ်ဆွေဖယားစီပြန်လာပါမိတ်ဆွေရဲ့အနာဂတ်တောက်ပလိုက်မယ်ဖယားစီပြန်လာပါဖယားသခင်ကမိတ်ဆွေကိုချွတ်ချွတ်တက်တက်မထားဘူးဗျဖယားသခင်ကမိတ်ဆွေကိုကျွယ်ဝတဲ့ကောင်းကြီးများနဲ့မိတ်ဆွေကိုတစားဆင်ဖို့ကျွယ်ဝတဲ့ကောင်းကြီးများနဲ့မိတ်ဆွေရဲ့အသက်တာကိုအရှံပဲဝိုင်းရံဖို့ရန်အတွက်ဖယားသခင်ကအစင်သင့်ရှိတယ်ဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ကျွန်တော်ရဲ့ပထမအချက်ကိုဏိကုံးချုပ်မယ်ဆိုရင် Prophet ဟောရှေအားဖြင့်ဘုရားသခင်ကဣသရေလလူမျိုးကိုအထံတော်ကိုပြန်လာဖို့လေးနှစ်စွာခေါ်ဖိတ်နေတာဖြစ်ပါတယ်။အဲ့မှာအချက်ငယ်လေး၅ချက်တွေ့ရတယ်။ဘာလို့ပြန်လာဖို့လို့လဲ။သူတို့ဘုရားသခင်ကပြန်လာရင်ပြန်လဲကျမ်းမာစေဖို့ရန်အစဉ်သင့်ရှိနေတယ်။အချိန်တူတူအတွင်းမှာသူတို့ပြန်လဲကျမ်းမာခွင့်ရမယ်။ပြီးရင်ဘုရားသခင်ကိုသိကျွမ်းတဲ့ပညာကိုဘုရားရဲ့မျက်မှောက်တော်ထဲမှာသူတို့စီးပူးခွင့်ရမယ်။သူတို့ပညာမနှဲတော့ဘူး။ပညာတိုးပွားတော့မယ်။လုံလောက်တဲ့ပညာတွေသူတို့ရှိတော့မယ်။သူတို့တောက်ပတဲ့အနာဂတ်ကိုသူတို့ပိုင်ဆိုင်ခွင့်ရတော့မယ်။ဘုရားသခင်ပြင်ဆင်ထားတဲ့အရှံပေသောကောင်းကြီးများကိုသူတို့ခံစားရတော့မှာဖြစ်တဲ့အတွက်ကြောင့် Prophet ဟောရှေကသူတို့ကိုနောင်တနဲ့စစ်မှန်တဲ့နောင်တနဲ့ဘုရားသခင်စီမှာပြန်လှည့်ဖို့ခေါ်နေတာဖြစ်ပါတယ်။ဒါချက်တော်မိတ်ဆွေကျွန်တော်တို့က Prophet ဟောရှေရဲ့ဣသရေလလူမျိုးကိုခေါ်ဖိတ်တန်ဟာဒီကနေ့ဘုရားသခင်ရဲ့နှုတ်ပတ်တော်ကနေတဆင့်တရားဟောချက်ကနေတဆင့်သတင်းစကားကနေတဆင့်ကျွန်တော်တို့တယောက်ချင်းစီကိုလည်းခေါ်ဖိတ်နေတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်။နားရှိတော်သူမတိကကြားပါစေ။ဖယားခေါ်တန်ကိုမိတ်ဆွေကြားရင်ဖယားစီပြန်လှည့်လာပါ။ပြန်လှည့်လာပါ။ဖယားသခင်ကမိတ်ဆွေကိုအပြစ်ထဲမှာနစ်မွန်းပြီးတော့မှပြိုလဲပြီးတော့မှအပြစ်ရဲ့နှိပ်စက်မှုတွေအောက်မှာမိတ်ဆွေရဲ့အသက်တာတရက်ပြီးတရက်ပိန်ချုံးဖို့ဘုရားသခင်မလိုချင်ပါဘူး။ဘုရားသခင်ကနောင်တနဲ့သူ့စီပြန်လာပြီးတော့နော်အနာတွေကုသမှုခံယူခြင်းနဲ့အတူမိတ်ဆွေရဲ့ဘဝအသက်တာထူထူထောင်ထောင်ကြမ်းကြမ်းမာမာဝဝဖြိုးဖြိုးဖြစ်လာဖို့ဘုရားသခင်ကအလိုတော်ရှိတယ်ဆိုတာသိပြီးတော့မှဘုရားသခင်စီမှာဂငယ်ကွေးနဲ့ပြန်လာဖို့ကျွန်တော်မိတ်ဆွေကိုဖိတ်ခေါ်ပေးချင်ပါတယ်။ကဲနောက်တစ်ချက်ကြည့်ရအောင်။နောက်တစ်ချက်ကတော့ဟောရှေအနာဂတ်ကျမ်းခန်းကြီး6အပိုင်ငယ်4ကနေ7အတွင်းမှာကျွန်တော်ဆက်လက်ပြီးတော့မှဖော်ပြဖို့ဖြစ်ပါမယ်။အဲ့ဒါကတော့ကျွန်တော်ဘယ်လိုခေါင်းစဉ်ပေးထားလဲဆိုရင်ပြန်လာဟန်ဆောင်မှုအတွက်တတိပေးခြင်းပြန်ပြောပြရစီပြန်လာဟန်ဆောင်မှုအတွက်တတိပေးခြင်းတကယ်တော့ဟောရှေနဂတိကျမ်းခန်းကြီး6ထဲမှာပါတဲ့အရာတွေဟာအတိကဘုရားသခင်ဥတီပြီးပြောနေတာမြောက်ပိုင်းဣသရေလနိုင်ငံဖြစ်ပါတယ်။သို့ပေသောညာလေအိမ်နီးချင်းညီမနိုင်ငံဖြစ်တဲ့ယူဒကိုလည်းဘုရားသခင်ကဣ
ဣတိလလူမျိုးကိုဆုံးမနေရင်းနဲ့တတိပေးနေရင်းနဲ့ယုဒနိုင်ငံကိုလည်းဘုရားသခင်ကပူးတွဲပြီးတော့မှဘုရားသခင်ကတတိပေးသွားတာဖြစ်ပါတယ်အဲ့အပိုက်ငယ်လေးမှာဘုရားသခင်လိတ်မူတာနှစ်ခုတွေ့ရတယ်လေးရဲ့အစမှာ O Ephraim ပြီးရင်လေးရဲ့ဒုတိယစာကြောင်းမှာ O ယုဒ Ephraim ကိုတော့ဗာပြောလဲနော်တင်၌အဘယ်သို့ငါပြုရမည်နည်းမင်းငါဘယ်လိုလုပ်ရမလဲမင်းငါဘယ်လိုလုပ်ရမှာလဲပြီးယုဒကိုလည်းပြောတယ်အိုယုဒတင်၌အဘယ်သို့ငါပြုရမည်နည်းဘာလို့လဲဆိုရင်အောက်မှာပါတယ်နော်ဘာလို့အဲ့လိုပြောရတာလဲဣသေလလူမျိုးတွေဘုရားသခင်စီသာပြန်လာတာဣသေလလူမျိုးတွေကကိုခန္ဓာကြီးပဲဘုရားသခင်စီပြန်ရောက်လာတာဒီခေတ်နဲ့ပြောမယ်ဆိုရင်ဘုရားเจ้าကို4-50နှစ်မတက်ပဲနဲ့အသင်းတော်ကိုကြောခိုင်းထားတဲ့သူတယောက်အရန်ဒုက္ခရောက်တဲ့အခါမှာနှုတ်ကပတ်တော်ကိုကြားပြီးဘုရားเจ้าပြန်ရောက်လာတယ်ခန္ဓာကိုယ်ကြီးရောက်လာတယ်နှလုံးသားမပြောင်းလဲဘူးအရင်အကျင့်စာရိတ္တပဲလူကတော့ဘုရားเจ้าပုံမှန်ပြန်တက်နေပြီအထဲမှာတော့ယိုယွင်းပျက်စီးနေတော့မယ်အဲ့ပုံစံမျိုးကျွန်တော်ဖော်ပြတာဖြစ်ပါတယ်ဣသေလလူမျိုးတွေကပြန်လာတယ်ဘာလို့လဲစစ်ဖြစ်တာဟုတ်စစ်ဖြစ်တော့ကုန်းကောက်စရာမရှိနော်သူတို့ဒုက္ခအရန်ရောက်တဲ့အခါမှာဖယားသခင်ကိုသူတို့ကအရေးပေါ်ထွက်ပေါက်အနေနဲ့သူတို့အသုံးပြုတာဖြစ်ပါတယ်ဟောရှေရဲ့တရားဟောချက်ကိုကြားတဲ့အခါမှာသူတို့ကအရက်ကူပါရွာဝိုင်းမှာဖြစ်တဲ့အခါမှာသူတို့လက်တလောပြဿနာပြေလည်ဖို့လေးပဲသူတို့ဖယားနဲ့သူတို့မိသားစုဖွဲ့တာတွေဖယားနဲ့မှန်ကန်တာတွေသူတို့စိတ်ဝင်စားဘူးလောလောဆယ်မှာဖယားသခင်ကလက်ရှိသူတို့ရဲ့လက်တလောရင်ဆိုင်နေရတဲ့ပြဿနာကိုဖြေရှင်းပေးရင်တော်ပြီဆိုတဲ့ဟလာဘယ်လိုခေါ်မလဲအမတမတိမ်နဲ့တိမ်ကောတဲ့အတွေးလေးနဲ့ဣသေလလူမျိုးတွေကပြန်လာတာဖြစ်ပါတယ်ကျွန်တော်ကြားဘူးပါတယ်နော်မြန်မာစကားမှာလည်းကြောင်ဟာရေကြာမငုံနိုင်ဘူးအလားတူပါပဲဣသေလလူမျိုးတွေဖယားသခင်စီပြန်လာတယ်စစ်မှန်တဲ့နောင်တနဲ့ပြန်လာတာမဟုတ်ဘဲနဲ့နောင်တအတုနဲ့ဟန်ဆောင်ပန်ဆောင်ပြန်လာတဲ့အတွက်ကြောင့်အဲ့ဒီဟန်ဆောင်မှုတွေကိုသူတို့ကြာမသိမ်းထားနိုင်ဘူးဗျနောက်ပိုင်းပေါ်လာတယ်ဘလို့ပေါ်လဲမြန်မာကျမ်းစာမှာတော့တင်တို့ကြည်ညိုသောစိတ်သည်အင်္ဂလိပ်မှာတော့ faithfulness တနည်းအားဖြင့်မင်းတို့ရဲ့သစ္စာတရားဟာဘယ်လိုမျိုးလဲနံနဲ့မိုးတိမ်ကဲ့သို့၎င်းစောစောပျောက်တတ်သောနှင်းကဲ့သို့၎င်းဖြစ်၏နံနဲ့မိုးတိမ်ဆိုတာခဏလေးပဲခဏလေးမြင်ခဏလေးပျောက်နံနဲ့မိုးတိမ်ဆိုတာလူရဲ့မြင်ကွင်းမှာကြာမခံဘူးဗျအခုပဲမြင်တယ်နောက်ခဏလေးအဲ့မိုးတိမ်မရှိတော့မနဲ့စောစောနေမထွက်ခင်မှာထွက်တဲ့နှင်းလဲအဲ့တိုင်းပဲနေမထွက်ခင်မှာနှင်းလေးတွေကြမယ်နေလဲထွက်တာနဲ့နှင်းသည်သူမကြခဲ့ဘူးတဲ့အတိုင်းပဲချက်ပြောက်ငှက်ပြောက်ပျောက်သွားတယ်ဆိုလို့ချင်တာပါလေဣသေလလူမျိုးတွေရဲ့နောင်တဟာစစ်မှန်တဲ့နောင်တမဟုတ်ဘဲနဲ့နောင်တအတုဖြစ်နေတဲ့အတွက်ကြောင့်ကြာမခံဘူးဗျကြာမခံဘူးဘူးပေါ်တယ်လို့ပေါ်လာတယ်သူတို့ကအကျင့်ပဲပြောင်းလဲပြတယ်အထက်ကစိတ်တက်ရေးရမပြောင်းလဲဘူးအကျင့်ပြောင်းလဲလို့ပြောတဲ့အခါမှာအရင်ကစိတ်လေးတောက်တဲ့လူကစိတ်လေးမတောက်တော့ဘူးဗျာကွန်းစားတဲ့လူကကွန်းမစားတော့ဘူးအပြင်ပန်းတော့ပြောင်းလဲတဲ့ပုံစံမျိုးလေးဒါပေမဲ့အထဲကတော့အရင်အကျင့်ပဲဒါကြောင့်စစ်မှန်တဲ့နောင်တဆိုတာ chain of mind ပြီးရင် chain of action အပြင်ပန်းအပြုမှုပြောင်းလဲခြင်းကိုအတွင်းပိုင်းစိတ်ပြောင်းလဲခြင်းကထိန်းချုပ်မောင်းနှင်ရမှာဖြစ်တယ်အထဲမပြောင်းလဲဘဲနဲ့အပြင်မှာပြောင်းလဲတဲ့အရာတွေပြောင်းလဲပြတဲ့အရာတွေဟာဟန်ဆောင်ပဲဖြစ်တယ်တချို့အဲ့လိုရှိတယ်ကျွန်တော်လောကစကားနဲ့ကျွန်တော်သုံးပြောမယ်ဆိုရင်ဝိညာဉ်ပိုင်းဆိုင်ရာမှာတချို့က for sure တွေရှိတယ်နော် for sure တွေသိတာပေါ့တကယ်သူကအပေါ်ယံမဲ့လုပ်နေတာစိတ်မပါဘူးเนาะအရန် over ဖြစ်တယ်เนาะဘုရားတရားနဲ့ပတ်သက်တကယ်တော့ဟိုနေမဟုတ်ဘူးဘုရားတကယ်ချစ်တာမဟုတ်ဘူးเนาะဘုရားတကယ်တချို့လူတွေရှိရလေတချို့လူတွေကလည်းမှားတာရှိတယ်ဘာမှားလဲဆိုတော့ကဲနေဘုရားเจ้าတစ်လလုံးတက်ရင်နေကိုစံတအိတ်ပေးမယ်ဘုရားเจ้าပုံမှန်လားဒါမျိုးတွေเนาะနေဒီနေ့ဘုရားเจ้าလိုက်ရင်နေပတ်စံဘလောက်ပေးမယ်အဲ့မက်လုံးနေနဲ့လူတွေကိုဘာသာရေးကိစ္စမှာမသိမ့်သွင်းပါနဲ့အဲ့ဒါဘယ်တော့မှကြာမခံဘူးဘယ်တော့မှကြာမခံဘူးတချို့အဲ့လိုမျိုးလုပ်တာရှိတယ်နော်ရွှေချမ်းချက်ရွတ်ရင်ပတ်စံဘလောက်ပေးမယ်မလုပ်ပါနဲ့လုပ်ပါနဲ့ဒါတွေအားလုံးကဖះကိုချစ်တဲ့စိတ်နဲ့ဖះเจ้าတက်တာတို့ရွှေချမ်းချက်ရွတ်ဆိုတာတို့နော်ဖះเจ้าမှာဂုဏ်တော်ချီးမွမ်းတာတို့အဲ့ဒါဖះကိုချစ်တဲ့စိတ်နဲ့လုပ်ရမယ့်အရာတွေ
မိဘကတစုံတစ်ခုနဲ့အပေးယူလုပ်ပြီးခိုင်းတာမျိုးမဖြစ်ရဘူးမဖြစ်သင့်ဘူးမဖြစ်သင့်ဘူးဒါမှမဟုတ်လဲသင်းအုပ်ဆရာကသင်းအုပ်ဆရာမိသားစုကအသင်းတော်ကကိုယ့်ကိုလာစဉ်မုတ်ဘိုးပုံစံမျိုးဒါမှမဟုတ်ကိုယ့်ကလေးတွေကိုကြောင်းထားပေးလို့နော်ငွေရေးကြေးကူညီလို့မျက်နာကြီးကနာစရာကောင်းလို့ဖះเจ้าလာပြတာအဲ့ဒါမျိုးမဖြစ်ရဘူးဒါကြောင့်အသင်းတော်မှာဆိုကျွန်တော်ဘယ်လိုခေါ်မလဲလိုအပ်ချက်ရှိတဲ့သူတွေကိုပြောမယ်ဆိုလို့ရှိရင်မက်လုံးပေးပြီးမကူညီဘူးဗျသူတို့သစ္စာရှိနဲ့အသင်းတော်မှာပါဝင်တာကိုမြင်ပြီးတဲ့နောက်ပိုင်းမှသာလေကိုတတ်နိုင်တဲ့လောက်သူတို့ကိုပြန်ပြီးတော့မှဖေးမတယ်သူတို့ရဲ့သစ္စာရှိမှုကိုကာလအတိုင်းအတာတစ်ခုအတွင်းမှာမှတ်ကြောက်တင်နိုင်ပြီးဆိုမှသူတို့ကိုကို့မှာရှိတဲ့ဘုရားသခင်ကို့အသက်တာထဲကိုစီးဆင်းတဲ့ကောင်းကြီးနဲ့သူတို့ကိုကျေးဇူးပြုတယ်ကျေးဇူးပြုခြင်းနဲ့သူတို့ကိုဘုရားမျက်မှောက်တော်ရောက်လာဖို့တော့မများဘူးဗျမများဟုတ်အဲ့လိုမျိုးတွေကဘယ်တော့မှကြာမခံဘူးနော်ဘယ်တော့မှကြာမခံဘူးဆိုတော့ဒီမှာဣသရေလလူမျိုးတွေကပြန်လာဟန်ဆောင်တာဒုက္ခရောက်တော့ဆုတောင်းကျွန်တော်ထင်ပါတယ်လက်တလောတော့ပြေလေသွားတယ်ဗျနော်သူတို့စစ်ဖြစ်ပြီးတော့မှဒုက္ခရောက်နေတဲ့အခါမှာဘုရားကိုအော်ဘုရားကိုခေါ်နော်ယစ်ပရောဟိတ်တွေဖတ်ပြတဲ့ကျမ်းစာတွေပြန်နားထောင် prophet တွေဟောတဲ့နှုတ်ကပတ်တော်တွေနားထောင်သူတို့အခြေအနေလေးကတည်ငြိမ်လာပါလိမ့်မယ်သူတို့ကလက်တလောပြဿနာပြေလည်ဖို့ဖယားသခင်ကိုအားကိုးတာတနည်းအားဖြင့်ပြောစင်လက်ပူတိုက်ပြီးတော့ဖယားကိုကိုးကွယ်တာတချို့ရှိရလေကားမကောင်းတော့ဘူးဗျအင်ဂျင်ကျနေပြီအင်ဂျင်ချဖို့လိုတယ်ပတ်စံမရှိဘူးအားကြောင့်ဝက်ရှော့ဆရာကလက်ပူတိုက်ပေးလိုက်တယ်လောလောဆယ်ဆက်နိုးပြီးမောင်းလို့ရအောင်လုပ်ပေးလိုက်တယ်ဗျလက်တလောတော့ပြေလေသွားတယ်ဣသရေလလူမျိုးတွေဝิญญาအဲ့ပုံစံဖြစ်နေတယ်သူတို့ကအဲ့လိုပြောလို့ဘုရားသခင်ကသူတို့ကိုလက်ပူတိုက်တယ်လို့ကျွန်တော်ဆိုရမှာမဟုတ်ဘူးသူတို့ဘက်ကဒုက္ခရောက်တဲ့ခါမှာဘုရားကိုခေါ်တယ်ဘုရားကတော့ဟာလာမေတ္တာရှင်ဘုရားဖြစ်တော့သူတို့ကိုကယ်တင်တယ်ဘုရားကတော့သူ့မေတ္တာကိုသူတို့ကိုဖော်ပြခြင်းအပြင်သူတို့ရဲ့အကျင့်စာရိတ္တတိုးတက်လာဖို့ဘုရားလိုချင်တာဒါပေမဲ့ဣသရေလလူမျိုးတွေကဒုက္ခရောက်တဲ့အခါမှာတော့ပြတလဲဘုရားကိုဖက်တယ်ဘုရားကိုအော်တယ်ဘုရားကကယ်တင်တယ်ကာလအတိုင်းတာတစ်ခုလေးထဲမှာတော့သူတို့လိမ့်မာနေပြတယ်နည်းနည်းကြာလာတော့ပုံမှန်အခြေအနေလေးရောက်လာတဲ့အခါမှာအရင်အကျင့်စာရိတ္တတွေအတိုင်းပြန်ပြီးဖောက်ပြန်လာတယ်တရားသူကြီးမတ်စာထဲမှာတွေ့ရတဲ့ဣသရေလလူမျိုးတွေအပြစ်တန်တရားအပြစ်ဝဲခဲ့တဲ့ထဲမှာလဲပတ်တယ်လို့ပုံစံပေါ့တွေ့ရတယ်အဲကြောင့်ဣသရေလလူမျိုးတွေမှာစစ်မှန်တဲ့နောင်တမရှိဘူးသူတို့ရဲ့နောင်တဟာအပြင်ပန်းမျှတာအပေါ်ယံပဲသူတို့ရဲ့နောင်တဟာပြောမယ်ဆိုရင်အပေါ်ယံမျှတာသူတို့ရဲ့နောင်တဟာပေါ့ပြက်မျှတာဖြစ်တယ်တကယ်ပပလေးအထဲမှာမပါဘူးသူတို့ကအပေါ်ယံပဲအပေါ်ယံလေးနဲ့ဘုရားစီပြန်လာတာဒါပေမဲ့ဘုရားကိုလိမ်လို့မရဘူးလေဘုရားသိတယ်ဣသရေလလူမျိုးတွေဟာငါစီပြန်လာတာပြန်လာခြင်းဟန်ဆောင်တာပြန်လာခြင်းဟန်ဆောင်တာသူတို့အထဲမှာမပြောင်းလဲဘူးဟန်ဆောင်ပန်ဆောင်နဲ့ဟန်ကိုပြီးငါစီပြန်လာတာသူတို့ရဲ့လက်တလောပြဿနာတွေပြေလည်ဖို့သူတို့လက်တလောထွက်ပေါက်လေးရဖို့အတွက်ငါ့ကိုအားကိုးတယ်ဆိုတာဘုရားကောင်းကောင်းသိတယ်ဒါကြောင့်ဘုရားသခင်ကလက်တလောပြဿနာတွေပြေလည်ခိုင်းတယ်ဆိုတာကတသက်လုံးကျွန်တော်တို့ကိုတာဝန်ယူနိုင်တယ်ဆိုတော့အဆင့်ထိကျွန်တော်တို့ယုံကြည်ခြင်းမှာတိုးပြီးသိကျွမ်းပြီးသူ့စီမှာဘဝအသက်တာတစ်ခုလုံးကိုလက်ဝါအပ်ဖို့သူ့အလိုတော်ထဲမှာအသက်ရှင်ဖို့ဘုရားကလိုချင်တာဖြစ်တယ်။ဣသရေလမျိုးတွေကဘုရားသခင်ကိုလက်တလောပြဿနာပြေလည်ဖို့ရန်အတွက်သာသူတို့မိဝဲစိကက်ခဲ့ဟန်ရှိတယ်ဆိုတော့ကျွန်တော်တွေ့ရတယ်။အားကြောင့်နံပါတ်ကကြီးအနေနဲ့နံပါတ်2ရဲ့ကကြီးမှာကျွန်တော်ဗာဖော်ပြပေးခြင်းလဲဆိုရင်မှန်ပါတယ်။ Prophet ဟောရှေအားဖြင့်ဘုရားသခင်ရဲ့ဖိတ်ခေါ်မှုကိုဣသရေလလူမျိုးတွေကကြားပြီးပြန်လာတော့လာပါတယ်။ဒါပေမဲ့သူတို့ရဲ့အခြေအနေဘယ်လိုလဲ။နံပါတ်2ရဲ့ကကြီးဣသရေလလူမျိုးဤဗဂတိအခြေအနေအဲ့မှာကျွန်တော်အကြောင်းအရာနှစ်ခုကိုနှိုင်းရှင်ဖော်ပြထားတယ်။အတုအယောင်နောင်တနဲ့စစ်မှန်တဲ့နောင်တကြားမှာမတူတဲ့အရာဣသရေလလူမျိုးတွေကဣသရေလလူမျိုးတွေရဲ့အတုအယောင်နောင်တကဖယားသခင်သူတို့ကိုအနာငြိမ်းပေးဖို့လောက်ပဲသူတို့လိုချင်တာဖြစ်တယ် healing အနာငြိမ်းဖို့တကယ်တော့ဘုရားသခင်ကသူတို့အနာငြိမ်းယုံမျှတာမဟုတ်ပဲသူတို့ကို cleaning လုပ်ချင်တာသူတို့အသက်တာကိုဘုရားသခင်ကတန့်ရှင်းရေးလုပ်ချင်တာ
မှားယွင်းတဲ့ဖျားတွေနဲ့ဝိညာဉ်ပိုင်းဆိုင်ရာမှာမတရားသောမိထုံပြုတ်နေတဲ့အရာတွေစပြည့်ရတောက်ကျူးနေတာတွေကာမဂုဏ်မှာဟာလာပျော်ပါနေတာဒါတွေအားလုံးဘုရားသခင်ကတန်ရှင်းရေးလုပ်ချင်တာသူတို့ကတော့လက်တလောပြဿနာတွေပြည်လည်ဖို့လက်တလောအနာပြောက်ဖို့လောက်ပဲသူတို့စိတ်ဝင်စားတယ်အတ္တတာတစ်ခုလုံးကိုအစအလယ်အဆုံးဘုရားသခင်ရဲ့တန်ရှင်းပေးခြင်းကိုဝန်ခံဖို့အတွက်သူတို့မှာအစင်သင့်မရှိဘူးဆိုတာတွေ့ရတယ်နောက်တစ်ခုကဣသရေလလူမျိုးတွေကသူတို့ရဲ့ circumstances လို့ခေါ်တဲ့ပတ်ဝန်းကျင်အခြေအနေကိုပဲသူတို့ကပြောင်းလဲစေချင်တာစစ်ဖြစ်တာကနေစစ်မဖြစ်တော့ဘူးဗျာငတ်တာကနေမငတ်တော့ဘူးဖျားတာကနေမဖျားတော့ဘူးဆင်းရဲတာကနေမဆင်းရဲတော့ဘူးငတ်မွတ်တာကနေမငတ်မွတ်တော့ဘူးအဝတ်ချီစီရှိတာကနေအဝတ်လုံလုံခြုံခြုံဝတ်ရတယ်သူတို့ကအဲ့လိုမျိုးပတ်ဝန်းကျင်အခြေအနေလေးပြောင်းဖို့လောက်ပဲလိုချင်တာဖခင်သခင်ကဣသရေလလူမျိုးရဲ့ပတ်ဝန်းကျင်အခြေအနေပြောင်းလဲဖို့တဲ့ဣသရေလလူမျိုးတွေရဲ့ character လို့ခေါ်တဲ့အကျင့်စာရိတ္တပြောင်းလဲမှုကိုဖခင်သခင်ကလိုချင်တာဖြစ်ပါတယ်။နောင်တအတုကတော့ပတ်ဝန်းကျင်အခြေအနေပြောင်းလဲဖို့ရန်ပဲဥထိပ်ပန်စင်တာဖြစ်ပါတယ်။စစ်မှန်တဲ့နောင်တမှာတော့အကျင့်စာရိတ္တပြောင်းလဲမှုပါတယ်ဆိုတာကျွန်တော်တွေ့ရမှာဖြစ်ပါတယ်။ဟုတ်ပြီ။နောင်တအတုမှာဘာပါလဲအတုရောင်နောင်တက happiness ပျော်ရွှင်မှုတသက်ပဲ။စစ်မှန်တဲ့နောင်တမှာတော့ holiness တန့်ရှင်းခြင်းပါတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်။ဒါကြောင့်မိတ်ဆွေကနော်ဒုက္ခရောက်ပြီးဖခင်ကိုခေါ်တယ်ဆိုတာ happiness အတွက်လား။ဒါမှမဟုတ်ဒုက္ခရောက်တဲ့အခါမှာဖခင်သခင်စီပြန်လာတာမိတ်ဆွေအသက်တာတစ်ခုလုံး holiness ဖြစ်ဖို့တန့်ရှင်းဖို့လားဆိုတာဒီနေ့ပြန်လဲစဉ်းစားဖို့ဖြစ်ပါတယ်။နောက်အတုရောင်နောင်တကဘာလဲဆိုရင်နောင်တမျက်ရည်တချို့လည်းမိကြောင်မျက်ရည်လို့ခေါ်တာပေါ့ crocodile tear နော်နောင်တမျက်ရည်ဆိုတာကပြောမယ်ဆိုရင်တကယ်စစ်မှန်စွာပြောင်းလဲတာမဟုတ်ဘူး။ तू လှုပ်တဲ့အပြစ်ကြောင့်စိတ်ထိခိုက်တာစိတ်မကောင်းတာကျွန်တော်ပြန်ပြောမယ်နော်။ဒီမှာပြောတဲ့နောင်တမျက်ရည်ဆိုတာကဣသရေလလူမျိုးတွေသူတို့လှုပ်ခဲ့တဲ့အတိတ်ကာလကအပြစ်ကြောင့်သူတို့စိတ်မကောင်းတာ။ဘာမှတွေ့ရလဲဆိုရင်အလားတူဟာအနိစ္စဆုံးဥပမာလေးကျွန်တော်ပေးရင်မဿဲ20ခွန်အပိုက်ငယ်3ကနေ5မှာခရစ်တော်ကိုငွေအသက်ပြ30နဲ့ရောင်းစားခဲ့တဲ့ယူဒရှကာရုအကြောင်းကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။မဿဲ20ခွန်3ကနေ5မှာယူဒရှကာရုရဲ့အသက်တာကစစ်မှန်တဲ့နောင်တမဟုတ်ဘူး။သူကခရစ်တော်ကိုအသက်ပြ30နဲ့ရောင်းစားမိတဲ့အတွက်ကြောင့်သူကစိတ်မကောင်းဖြစ်တာစိတ်ထိခိုက်တာပဲ။ကြည့်အောင်အမှမဿဲ20ခွန်3ကနေ5အတွင်းမှာထိုအခါတဲ့ကိုတော်ကိုအနံသောယုဒရှကာရုသည်ကိုတော်၌တေပြစ်ကိုစီရင်ကြသည်ကိုသိမြင်လင်နောင်တရ၍ငွေ30ကိုယစ်ပရိတ်အကြီးလူအကြီးတို့အကြီးကဲတို့၌ပြန်ပေး၍အကျွန်ုပ်ပြစ်မှားပါပြီအပြစ်မရှိသောသူ၏အသွေးကိုအပ်မိပါပြီဟုဆို၏ထိုသူတို့ကလည်းငါတို့နှင့်အဘယ်သို့ဆိုင်သနည်းကိုအမှုကိုကိုကြည့်လောဟုဆိုကြသောသူသည်ထိုငွေကိုဗိမာန်တော်၌ပြစ်ချခဲ့၍အခြားသို့သွားပြီးလင်လေကျိုးတက်၍သေလေ၏လို့ပြောပါအဲ့နောင်တဆိုတာ remorse စိတ်ကြည်ခွဲတာစိတ်မကောင်းဖြစ်တာတကယ်စစ်မှန်တဲ့ repentant ကိုပြောတာမဟုတ်ဘူးသူကတော်တော်လေးစိတ်မကောင်းတာတချို့ကလည်းပြောတယ်ယုဒရှကာရုထင်တာကခရစ်တော်သူအသက်ပြ30နဲ့ရောင်းစားပြီးမဲ့ခရစ်တော်ကိုလာဖမ်းတဲ့အခါမှာခရစ်တော်ကဖျားဖြစ်တဲ့အတွက်ကြောင့်တကိုးနမိတ်လက္ခဏာတွေပြပြီးလာဖမ်းတဲ့စစ်သူရဲတွေပေါ်မှာအနိုင်ယူမယ်လို့သူကထင်လို့ရောင်းမိတယ်လို့လည်းတချို့ကပြောတယ်ကဲဘလို့ပဲဖြစ်ဖြစ်မှန်ချက်နဲ့နွမ်းထွက်မကိုက်သူစိတ်မကောင်းဖြစ်တယ်ပတ်စံတော့ပြန်ပေးတယ်ဟိုကလည်းမယူတော့ဘူးပေးပြီးသားကိစ္စမင်းကိစ္စမင်းရှင်းမင်း30ငါတို့မယူတော့ဘူးနောက်ဆုံးသူဘာလုပ်လဲဒီပတ်စံ30ကိုဗိမာန်တော်မှာပြစ်ချပြီးတော့မှဘာလုပ်လဲကျမ်းစာကဘယ်လိုပြောဆိုလေကျိုးတက်ပြီးတော့နော်တည်တယ်လို့ပြောတာဇွဲကျိုးချပြီးတည်သွားတယ်တကယ်တော့ဒါယုဒရှကာရုစစ်မှန်တဲ့နောင်တရရင်ဘယ်လိုဖြစ်ဖို့ကောင်းလဲသူပြစ်မှားခဲ့တဲ့စော်ကားခဲ့တဲ့ရောင်းစားခဲ့တဲ့သခင်ခြေတော်ရင်းကိုပြန်လာပြီးယေရှုဖျားကျွန်တော်မှားခဲ့ပါတယ်ကျွန်တော်ကိုခွင့်လွတ်ပါလို့သူဝင်ချတောင်းပန်ဖို့ကောင်းတယ်ဒါကြောင့်စစ်မှန်သောနောင်တဆိုတာငါမှားပြီလို့သိုံနဲ့မလုံလောက်ဘူးအမားကိုသိပြီးအမှန်ရှိရာအထိဂငယ်ကွပြန်လာဖို့လိုတယ်။သားငယ်လို့
အဖေအိမ်ကထွက်လာတာသူမှားပြီဆိုတာသိတယ်အိမ်ပြန်လာတယ်ဗျအဖေစီပြန်လာတယ်သားငယ်မှစစ်မှန်တဲ့နောင်တဖြစ်တယ်ယုဒရှကာရုကတော့ကျွန်တော်ပြောတဲ့နောင်တမျက်ရည်ငိုပြတာပဲအပေါ်ယံတက်တက်ပဲနော်တကယ်တော့စစ်မှန်တဲ့နောင်တမှာမျက်ရည်ကြောင်တက်တက်မဟုတ်ဘူးနော်ဘယ်လိုလဲဆိုရင်နောင်တနဲ့ဆက်ဆိုင်သောအကျင့်ကိုကျင့်ဖို့လိုတာဖြစ်ပါတယ်အဲ့နဲ့ပတ်သက်ပြီးတမန်တော်26မှာတမန်တော်ရှင်ပေါလုဖော်ပြထားတဲ့အကြောင်းအရာလေးကိုကျွန်တော်ဖတ်ပြချင်ပါတယ်တမန်တော်26တမန်တော်ဝိတ္ထုခန်းကြီး26အပိုင်ငယ်20မှာတမန်တော်26:20မှာလူတို့သည်နောင်တရရမည်နောင်တရခြင်းနှင့်ထိုက်တန်သောအကျင့်ကိုကျင့်ရမည်နောင်တရတယ်ဆိုရင်နောင်တရခြင်းနဲ့ဆက်ဆိုင်တဲ့အကျင့်ကအနောက်ကနေပါလာဖို့ဖြစ်ပါတယ်ယုဒရှကာရုကနောင်တတော့ရတယ်နောင်တနဲ့ဆက်ဆိုင်တဲ့အကျင့်မပါဘူးအားကြောင့်သူ့ရဲ့နောင်တဟာအပေါ်ယံတက်တက်မြတာဖြစ်တယ်နောက်ဣသရေလလူမျိုးတွေကဘုရားသခင်ထံတော်ဘာကိုပြန်လာတဲ့အခါမှာသူတို့ဗဇက်ကနေဘာသာရေးစကားလုံးတွေသူတို့သုံးတယ်ဗျဒါပေမဲ့သူတို့မှာဘုရားသခင်ရှေ့မှာအကောင်အထည်အနေနဲ့ပြစရာဖြောက်မှတ်တဲ့အလုပ်တစ်ခုမှမရှိဗဇက်ပဲကိုတော်ကောင်းမြတ်ပါတယ်ကိုတော်ဟာတန့်ရှင်းပါတယ်ကိုတော်ဟာကြီးမြတ်ပါတယ်ကိုတော်ဟာတရားမြတ်တာပါတယ်ဒါပေမဲ့ဗဇက်ကတော့ဖျားဒါဣသရေလလူမျိုးတွေနေ့စဉ်တက်တာမှာတော့လက်ကကာယဖြစ်နေတယ်ပြောချင်တာဗဇက်ဖျားကိုဗဇက်နဲ့ပဲကိုးကွယ်တယ်ဖျားကိုဗဇက်နဲ့ပဲယုတ်သေးတယ်ဖျားကိုဗဇက်နဲ့ပဲပြတ်ဝတ်တယ်အသက်တာမှာတော့ဖျားသခင်ညင်ချင်တဲ့ဖြောက်မှတ်တဲ့အလုပ်ဆိုတာဗလာနာတိဘာမှမရှိဘူးနော်ဒါကြောင့်ဣသရေလလူမျိုးရဲ့ပဂတိအခြေအနေကပြန်လာတယ်တနည်းအားဖြင့်ဆိုရင်ဖျားသခင်စီပြန်လာပြီယေဘရဟိတ်တွေအရှိကိုပြန်ရောက်လာပြီပရောဖက်တွေအရှိကိုပြန်ရောက်လာပြီဒါပေမဲ့အထဲကတော့မပြောင်းလဲဘူးသူတို့ကအပေါ်ယံဟာလာပြောမယ်ဆိုရင်ပေါ့ပြက်အနေထားနဲ့သူတို့ပြန်ရောက်လာတာဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့အပိုင်ငယ်9မှာဗာစကားလုံးစထားဆိုထို့ကြောင့်ဆိုတဲ့စကားလုံးကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အပိုင်ငယ်9မှာထို့ကြောင့်သူတို့ကိုတဲ့ prophet များအားဖြင့်ငါသည်အပိုင်းခုတ်ဖြတ်ရပြီငါနှုတ်ထွက်စကားအားဖြင့်တတ်ရပြီငါစီရင်တော်မူချက်တို့သည်လည်းထွန်းလင်းသောအလင်းကဲ့သို့ဖြစ်ကြပြီဒါကြောင့်ဘုရားသခင်ကဘာလုပ်လဲ prophet တွေအားဖြင့်အပိုင်းခုတ်ဖြတ်တယ်လို့ပြောတဲ့အခါမှာဣသရေလလူမျိုးရဲ့အသက်တာဘုရားသခင်ကထုစစ်တယ်နော်အပိုလိုမရှိအောင်ဘုရားသခင်ကထုစစ်တယ်ဓာတ်နဲ့ပြောမယ်ဆိုတော့ဘုရားကသူတို့ခြိုင်တယ်ပေါ့ဗျာနော်သူတို့ကိုဘုရားမကြိုက်တဲ့ဟာတွေကိုဘုရားသခင်သူတို့အသက်တာကနေနှုတ်ကတော်ဓာတ်အားဖြင့် prophet တွေပါဇက်ကထွက်တဲ့ဘုရားစကားအားဖြင့်ဘုရားသခင်ကဖဲ့တယ်ပြီးတော့ယေရမိနဂတိကျမ်းခန်းကြီး23ပိုင်းငယ်29မှာကျွန်တော်အဲ့ဒါလေးဖတ်ပြမယ်နော်ယေရမိ23:29မှာနှုတ်ကတော်နဲ့ပတ်သက်ပြီးတော့မှ prophet ယေရမိပြောထားတဲ့အရာဖြစ်ပါတယ်အဲ့မှာဘာတွေ့ရလဲငါဤနှုတ်ကပတ်တော်သည်မီးကဲ့သို့၎င်းကြောက်ကိုထုသောတန်တူကဲ့သို့၎င်းဖြစ်သည်မဟုတ်လောဟုသာရဘုရားမေးတော်မူ၏နှုတ်ကပတ်တော်သည်တန်တူကဲ့သို့ဖြစ်တဲ့အတွက်ကြောင့်ဣသရေလလူမျိုးတွေရဲ့မာကျောတဲ့နှလုံးသားကို prophet တွေဟောပြောတဲ့ဓမ္မဒေသနာများအဖြစ်ဆင့်ဆိုသောသတင်းစကားများအဖြစ်ဘုရားသခင်ကလာပေါင်းများစွာနှစ်ပေါင်းများစွာထုချေတာဖြစ်ပါတယ်ပြီးရင်ဘာပြောလဲငါနှုတ်ထွက်စကားအဖြစ်နော်သူဆက်ပြောတယ်ဘုရားသခင်ကတတ်တယ်လို့ပြောပါကျမ်းစာထဲမှာတော့ကျွန်တော်တို့အထောက်ထားအနေနဲ့တော့ဗာတွေ့ရလဲ prophet အေလိယလက်ထက်မှာနော်ဘာလ prophet တွေကိုကရမေလတောင်ပေါ်မှာဟလာစိုင်ပြိုင်မှုပြီးတဲ့အခါမှာသူတပ်ဖြတ်ခဲ့တယ်နော်ဘာလ prophet 450ကိုသူတပ်ဖြတ်ခဲ့တယ်အလားတူပဲဣသေလရှင်မြေယေဟုလက်ထက်မှာလဲငါလဲဘာလဖျားကိုကိုးကွယ်မယ်ဆိုပြီးတော့မှသူကဥပတမင်လုပ်ပြီးတော့မှဘာလယေဘရဟိတ်တွေနဲ့ဘာလကိုးကွယ်တဲ့သူတွေကိုဘာလဗိမာန်ထဲမှာစုပြီးတော့မှသူအကုန်လုံးတပ်ပစ်ခဲ့တယ်ကျွန်တော်ဒီနေ့ဖော်ပြပေးချင်တာကဘုရားသခင်သည်ယေရမိ 1:30 မှာပြောသလိုဘုရားရဲ့နှုတ်ကပတ်တော်ဟာနှုတ်ပယ်ဖြိုချဖျက်ဆီးမောက်လဲခြင်းအလုပ်ကိုလည်းလုပ်တယ်လို့တိဆောက်စိုက်ပျိုးတဲ့အလုပ်လည်းလုပ်တယ်
ဒါကြောင့်ဘုရားသခင်သည်ဣသေလလူမျိုးတွေရဲ့စစ်မှန်တဲ့နောင်တမရတဲ့အတွက်ကြောင့်ဘုရားဟာနှုတ်ကပတ်တော်အားဖြင့်သူတို့ကိုလပေါင်းများစွာနှစ်ပေါင်းများစွာထုစစ်တယ်နော်သူတို့ရဲ့အပြစ်အနာစာတွေကိုဖယ်ရှားတယ်မာကြောတဲ့နှလုံးသားတွေကိုတန်တူကဲ့သို့ထုချေတယ်နောက်ဆက်ပြောတယ်ငါစီရင်ချက်တွေဟာထွန်းလင်းသောအလင်းကဲ့သို့ကျွန်တော်ဒီ PowerPoint မှာသုံးတဲ့လေဆာမီးလိုပဲဗျနော် pointer လိုပဲနော်ကျွန်တော်မြင်ပါတယ်ဖခင်ရဲ့နှုတ်ကပတ်တော်ကတိတိကျကျအလင်းရောင်အားကောင်းကောင်းနဲ့နော်ဣသေလလူမျိုးတွေမမြင်ပါဘူးလို့ပြောလို့မရအောင်ကိုဘုရားသခင်ကအရှိန်နဲ့အဟုန်နဲ့သူ့ရဲ့စီရင်ချက်တည်းဟူသောနှုတ်ကပတ်တော်ကဣသေလလူမျိုးတွေကိုသွန်သင်တာဖြစ်ပါတယ်ကျွန်တော်မသိလို့ပါကျမမသိလို့ပါကျမမကြားလို့ပါကျွန်တော်မကြားလို့ပါလို့တော့ဟလာစောရကတက်လို့မရအောင်ကိုနှုတ်ကပတ်တော်သည်ထွန်းလင်းသောအလင်းကဲ့သို့တိတိကျကျတိတိပပဣသေလလူမျိုးတွေရဲ့အမားကိုထောက်ပြခြင်းအဖြစ်ဘုရားသခင်ကဘာလို့ဆိုရင်ဣသေလလူမျိုးတွေကိုထုစစ်ခြင်းပုံသွင်းခြင်းအမှုရာတွေကိုလှုပ်ဆောင်နေဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်။နောက်အပိုင်ငယ်9မှာဆက်ပြောတယ်။အပိုင်ငယ်9မှာပြောလဲအာဒံဟာအေဒင်ဥယျာဉ်မှာရှိခဲ့တဲ့အာဒံဟာဘုရားသခင်ရဲ့ဗြိဉ္ကြီးကိုလွန်ကျူးပြီးဟလာအပြစ်လုပ်တဲ့အတွက်ကြောင့်အာဒံပေါ်မှာဘုရားသခင်စီစဉ်ထားတဲ့အခွင့်အလမ်းတွေအာဒံလက်လွတ်ဆုံးရှုံးရတယ်လို့ပဲဣသေလလူမျိုးတွေလည်းနော်ဘုရားသခင်တို့အတွက်ကြံစီထားတဲ့အကြံစီတွေမြောက်များစွာရှိတော်ညာလဲဣသရေလလူမျိုးတွေဘာဖြစ်လဲနော်နေရင်အရ၌ဣသေလတိုင်းပြည်မှာငါသစ္စာကိုဖျက်ချပြီတကယ်တော့ဘုရားသခင်ကတရားဟောကျမ်းခန်းကြီး28မှာသူ့စကားကိုနားထောင်ရင်ဣသေလလူမျိုးခံစားရမယ်ကောင်းကြီးမင်္ဂလာတွေကိုပြဋ္ဌာန်းထားပြီးသားဖြစ်တယ်ဒါပေမဲ့ဒီကောင်းကြီးမင်္ဂလာတွေကိုဣသရေလလူမျိုးမခံစားရဘူးဘာလို့လဲအာဒံကဲ့သို့ဣသေလလူမျိုးတွေလည်းဘုရားသခင်ရဲ့ဗြိဉ္ကြီးကိုချိုးဖောက်ကျူးလွန်တဲ့အတွက်ကြောင့်ဖြစ်ပါတယ်ကဲချိုးဖောက်ကျူးလွန်တဲ့ပုံရိပ်လေးတွေကျွန်တော်ကြည့်ရအောင်အပိုင်းငယ်6ကိုကျွန်တော်ကြော်လိုက်မယ်အပိုင်းငယ်8မှာဂိလတ်မြို့သည်အာဒမပြုသောသူတို့နေရာဖြစ်၍လူအသွေးနှင့်စွန်းသောခြေရာများ၏ဂိလတ်မြို့ဆိုတာယော်ဒန်မြစ်ရဲ့အရှေ့ဘက်မှာရှိတဲ့ရူဘင်ဂတ်မနာရှေတဝက်အမွေရတဲ့ဂိလတ်ပြည်ထဲမှာရှိတဲ့မြို့တစ်မြို့ဖြစ်ပါတယ်ဒါကျွန်တော်မှတ်စုမှာတော့ကျွန်တော်ရေးထားတယ်ယော်ဒန်မြစ်အရှေ့ဘက်၌ရှိတဲ့ဂိလတ်ပြည်ထဲ၌ရှိတဲ့မြို့ဖြစ်တဲ့တချို့ကလည်းပြည်နယ်အမီကိုဂိလတ်ပြည်ကိုအစွဲပြုပြီးဒီမြို့နာမည်ကိုဂိလတ်မြို့လို့မှဲ့တယ်လို့တချို့ကလည်းပြောသလိုတချို့ကလည်းမြို့အမီဂိလတ်ကိုအစွဲပြုပြီးပြည်နယ်နာမည်ကိုဂိလတ်ပြည်လို့မှဲ့တယ်လို့လည်းပြောတယ်တချို့ကြပြန်တော့လေလာဗန်နဲ့ယာကုပ်နဲ့ဗြိဉ္ကြီးဖွဲ့ခဲ့တဲ့ဂိလတ်တောင်ကိုအစွဲပြုပြီးမြို့နာမည်ပြည်နာမည်ကိုယူထားတယ်လို့လည်းတချို့ကပြောတယ်နော်ဂိလတ်မြို့ဒီယော်ဒန်မြစ်အရှေ့ဘက်မှာရှိတယ်ဂိလတ်ပြည်ထဲမှာရှိတဲ့မြို့တစ်မြို့ဖြစ်တဲ့ရူဘင်တွေဂတ်တွေမနာရှေတဝက်အမွေရထားတဲ့နယ်နိမိတ်ထဲမှာရှိတဲ့မြို့ဖြစ်တယ်ဒါကြောင့်မလို့ဣသရေလလူမျိုး10မျိုးနဲ့သက်ဆိုင်တဲ့မြို့တစ်မြို့ဖြစ်ပါတယ်တချို့ကျမ်းစာပညာရှင်တွေကလည်းပြောလဲဂိလတ်မြို့ဆိုတာတဲ့ဂိလတ်ပြည်မှာရှိတဲ့ယာမုတ်မြို့ကိုပြောတာလေဖြစ်နိုင်တယ်လို့ပြောပါတယ်ဘာလို့လဲဆိုရင်ယောရှုမစာအခန်းကြီး20မှာအပိုင်ငယ်8မှာယောရှုကရည်ရွယ်ချက်မရှိဘဲနဲ့လူအသက်ကိုမတော်တဆသတ်မိတဲ့သူတွေနော်အမဲလိုက်ရင်းနဲ့နော်ကိုပြစ်လိုက်တဲ့မြားကသားကောင်ကိုမထိဘဲနဲ့ကိုနဲ့အတူတူတောလိုက်တဲ့ညီအကိုကိုမှန်ပြီးညီကိုသေခဲ့မယ်ဆိုရင်အဲ့ခရဲ့ဥပဒေကလူအသက်အတွက်အသက်ပေးရတာကိုကသူ့ကိုရည်ရွယ်ချက်ရှိရှိနဲ့တတ်တာမဟုတ်ဘဲနဲ့မတော်တဆမျက်စိမှောက်မားပြီးတော့ကိုယ့်ရဲ့လက်နဲ့ထိမိလို့သေတယ်ဆိုရင်ကိုကအသက်ခံရမှာအဲကြောင့်အသက်မခံဖို့ရန်အတွက်ဘာလို့ရလဲဖျားသခင်ရွေးချယ်ထားပေးတဲ့ယော်ဒန်မြစ်အနောက်မှာမိခိုယာမြို့3မြို့ယော်ဒန်မြစ်အရှေ့မှာမိခိုယာမြို့3မြို့စီမှာအဲ့လူတွေကထွက်ပြေးရတယ်ထွက်ပြေးပြီးတော့ယေဘရဟိတ်အသက်ရှိထင်ရှားရှိတဲ့ကာလတစ်လျှောက်လုံးမှာသူတို့ကအဲ့မှာသွားနေရတယ်အဲ့ချိန်မှာသူတို့တတ်လိုက်တဲ့လူရဲ့ဆွေမျိုးညာတိတွေကသူတို့ကိုဥပဒေကြောင်းအရာသေစားသေစေစီရင်လို့မရတော့ဆိုတော့ဒါကြောင့်ကျွန်တော်ပြောချင်တာဂိလတ်ပြည်မှာရှိတဲ့ယာမုတ်မြို့ဆိုတာမိခိုယာမြို့တွေထဲကမြို့တစ်မြို့ဖြစ်တယ်ဒါကြောင့်မလို့တချို့ကလည်းဂိလတ်မြို့ဆိုတာတဲ့ယာမုတ်မြို့ကိုပြောတာဖြစ်နိုင်တယ်လို့ပြောတဲ့အုပ်စုတွေရှိပါတယ်ဒါကြတော့ဂိလတ်မြို့မှာဒေါ်လာ35 6ကနေ28ကျွန်တော်အားလုံးတော့မဖတ်တော့ဘူးလိုအပ်တဲ့အစိတ်ပိုင်းလေးတွေကျွန်တော်ရွေးချယ်ပြီးတော့မှညီကိုမောင်နှမတွေကြားဖို့အတွက်ဒီမိခိုယာမြို့တွေရဲ့ရာဇဝင်နဲ့ပတ်သက်ပြီးတော့မှကျွန်တော်မိတ်ဆက်ပေးချင်ပါတယ်
多利亚东圣啊，多利亚东圣啊嘛，ပိုင်းငယ်6လောက်ကနေကျွန်တော်စဖတ်မယ်လေဝိသားတို့အားပေးသောမျိုးတို့တွင်လူကိုတတ်သောသူသည်ပြေး၍မိခိုရာမြို့6မြို့တို့ကိုရွေးထားရမည်ထိုမြို့မှတပါအခြားသောမြို့42မြို့ကိုလည်းပေးရမည်အမှတွေ့ရမယ်နော်ဒါကြောင့်ကျွန်တော်ပြောချင်တာကမိခိုရာမြို့မှာမိတင်းနေထိုင်တဲ့ဣသေလလူမျိုးဆိုတာတာမန်ဣသေလလူမျိုးမဟုတ်ဘူးအမှုတော်ဆောင်မျိုးရိုးဖြစ်တဲ့လေဝိတွေယစ်ပရောဟိတ်တွေနေထိုင်တာဖြစ်ပါတယ်။ဝမ်းနည်းစရာကောင်းတာကဣသေလလူမျိုးတွေဟာနောင်တနဲ့ဘုရားသခင်စီပြန်မလာတဲ့အတွက်ကြောင့်ဘာဖြစ်နေလဲ။နော်။ဟလာရာမုတ်မြို့ကိုပဲဂိလတ်မြို့လို့ခေါ်ဒါမှမဟုတ်လို့ရှိရင်ရာမုတ်မြို့ဒီဂိလတ်ပြည်ထဲမှာမြို့ရှိတဲ့မြို့တစ်မြို့ပဲဖြစ်တေချာတာတစ်ခုကတော့မိခိုရာမြို့ရှိတဲ့ပြည်နယ်ထဲမှာပင်လင်နော်ပြည်ထဲမှာပင်လင်အာရမပြုတ်တဲ့သူတွေရှိတဲ့နေရာလူအသွေးကိုသွန်းနဲ့စွန်းတဲ့ခြေရာတွေနဲ့ပြည့်နှက်နေတဲ့နေရာဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဆိုလိုချင်တာပါလေဝိညာဉ်ရေးရာမှာဥဆောင်ဥရွက်ပြုရမယ်ဝိညာဉ်ရေးရာခေါင်းဆောင်လို့ပြောရမယ်လေဝိအမျိုးသားယစ်ပရောဟိတ်များဒီပင်လေအပြစ်လုပ်နေတယ်လို့တမန်ကျမ်းစာကမိမောင်းထိုးပြချင်တာဖြစ်ပါတယ်စဉ်းစားကြည့်ပေါ့ခေါင်ကပေါက်မှတော့ကြမ်းခင်းဘလောက်လဲမိုးယိုပြီပေါ့ဣသရေလနိုင်ငံဟာအိမ်တဲ့အိမ်ဆိုရင်ဝိညာဉ်ရခေါင်းဆောင်တွေကအဲ့ဒီအိမ်ရဲ့ခေါင်နဲ့သွားတူတယ်အခုကဂိလတ်မြို့သားရာမုတ်မြို့ဖြစ်ခဲ့မယ်ဆိုရင်ဘာဖြစ်နေလဲဘာသာရေးခေါင်းဆောင်တွေနေထိုင်တဲ့မြို့ထဲမှာလူသတ်မှုတွေဖြစ်နေတယ်အာဓမအမှုတွေရှိနေတယ်စဉ်းစားကြည့်နော်ဓမ္မရောက်စဉ်ပရမဆောင်ထဲမှာပါတဲ့ရှိလို့တဲတော်မှာရှိတဲ့ဟောဖိလိနဲ့ဖိနဟတ်လုတ်တဲ့ပုံစံမျိုးဖြစ်နေတယ်မတရားမှုတွေပြဿနာဖြေရှင်းပေးရမယ့်သူကပြဿနာထဲမှာကိုယ်တိုင်ပါဝင်ပတ်သက်နေတာဖြစ်တယ်ဘလောက်ဝမ်းနည်းစရာကောင်းလဲကဲနောက်တစ်မျိုးကြည့်အောင်နောက်တစ်မျိုးကတော့ရှေခင်မျိုးဖြစ်ပါတယ်အဲ့နဲ့ပတ်သက်ပြီးတော့မှကျွန်တော်ကျမ်းစာဖတ်ပြခြင်းနဲ့ယောရှုမှတ်စာအခန်းကြီး20ယောရှုမှတ်စာအခန်းကြီး20အပိုင်ငယ်9နဲ့အပိုင်ငယ်10သူတို့သည်ဂါလိလဲပြီးနတလိတောင်ပေါ်မှာကေဒေရှမြို့အေဖရိမ်တောင်ပေါ်မှာရှေခင်မြို့ယုဒတောင်ပေါ်မှာဟေပြုံမြို့တည်ဟူသောကိရတာဘမြို့တို့ကို၎င်းယော်ဒန်မြစ်တစ်ဖက်ယေရိခေါမြို့အရှေ့မှာရူဘင်ခရိုင်တောလွင်ပြင်၌ဘေဇာမြို့ဂတ်ခရိုင်ဂိလတ်ပြည်၌ယာမုတ်မြို့မနာရှေခရိုင်ဘာရှန်ပြည်၌ဂေါလန်မြို့တို့ကိုရွေးထားကြ၏ဒီမှာတတိချက်စီချင်တာကဆက်စောကကျွန်တော်တို့ဆွေးနွေးခဲ့တဲ့ယာမုတ်မြို့သည်ဂိလတ်ပြည်ထဲမှာရှိတယ်ဒါတစ်ချက်ကျွန်တော်မှတ်စေချင်တယ်ပြီးတော့အခုကျွန်တော်တို့ဆွေးနွေးမဲ့ဟာလာရှေခင်မြို့ဟာအေဖရိမ်တောင်ပေါ်မှာရှိတဲ့မြို့တစ်မြို့ဖြစ်တယ်ကျွန်တော်ပြောချင်တာကအခုကျမ်းစာတွေကဖော်ပြထားတဲ့ဂိလတ်မြို့ပဲဖြစ်နော်ဂိလတ်မြို့ကယာမုတ်မြို့ဖြစ်ခဲ့မယ်ဆိုရင်လည်းတကြောင်နောက်ပြီးတော့ဂိလတ်မြို့ကယာမုတ်မြို့မဟုတ်ဘဲနဲ့ဆိုရင်လည်းဂိလတ်ပြည်သည်ယာမုတ်မြို့ရှိတဲ့ပြည်ဖြစ်တာကတကြောင်ပြောချင်တာဘာသာရေးအတိုင်းအဝိုင်းအထင်ကရနေရာရှိတဲ့ဒေသကြီးပျက်စီးနေတယ်အလားတူပဲရှေခင်မြို့ကယော်ဒန်မြစ်အနောက်ဘက်မှာရှိတယ်အေဖရိမ်တောင်ပေါ်၌ရှိတဲ့မြို့တစ်မြို့ဖြစ်တယ်အေဖရိမ်တို့ရဲ့အမွေမြေထဲမှာရှိတယ်ဣသေလလူမျိုးနဲ့ဆက်ဆိုင်တယ်ယောရှုမတ်စာအခန်းကြီး20ပိုင်းငယ်9အရမိခိုရာမြို့တစ်မြို့ဖြစ်တယ်ဒါရှေခင်မြို့ဟာယစ်ပရောဟိတ်အပေါင်းအသင်းဒီနေထိုင်တဲ့မြို့တစ်မြို့ဖြစ်တယ်ဝမ်းနည်းစရာကောင်းတာကတမန်ကျမ်းစာကပြောလဲယစ်ပရောဟိတ်အပေါင်းအသင်းတွေကတဲ့ရှေခင်မြို့သွားသောလမ်း၌ပင်အသက်ကိုတတ်တတ်ကြ၏စဉ်းစားနော်ဘာသာရေးခေါင်းဆောင်တွေကလူသက်သမားတွေဖြစ်နေတယ်ဝိညာဉ်ရေးမှာဥဆောင်လမ်းပြမဲ့သူတွေကကိုယ်တိုင်ကမ်းနေတယ်ဒီနေရာမှာပြောချင်တာပါလေခေါင်းဆောင်သည်သူ့ရဲ့ဥဆောင်မှုနောက်မှာရှိတဲ့ငယ်သားတွေနဲ့ဓာတ်ရိုက်အချိုးကျတယ်ဆိုလို့ချင်တာဝိညာဉ်ရေးရာခေါင်းဆောင်တော့ဒီလိုဖောက်ပြန်နေတယ်ဆိုရင်သူ
တို့ရဲ့ဥဆောင်လမ်းပြမှုနောက်မှာရှိတဲ့ဣသေလတတိုင်းပြည်လုံးရဲ့ဝိညာဉ်ရေးရာအခြေအနေအမှောင်ကျမှုကိုမိတ်ဆွေတွက်ချက်လို့ရမှာဖြစ်ပါတယ်ဒါကျွန်တော်ဒီနေ့ပြောချင်တာရှေခင်မြို့လည်းပုံမလာဘူးဂိလက်မြို့လည်းပုံမလာဘူးဘာလို့လဲသူတို့ကတကယ်နောင်တမရဘဲနဲ့နောင်တအတူကြီးနဲ့ဖယားသခင်စီပြန်လာခဲ့တာဒါကြောင့်ချစ်တော်မိတ်ဆွေစစ်မှန်တဲ့နောင်တမရဘဲနဲ့ကျွန်တော်တို့ကအမှုတော်ထဲမှာပါဝင်နေမယ်ဆိုရင်ကျွန်တော်တို့ရဲ့လှုပ်ဆောင်မှုတွေဟာလေဝိအမျိုးသားယေဘရဟိများကဲ့သို့ဖယားသခင်ရှေ့မှာထင်ဟပ်နေတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကျမ်းစာဆက်ပြောတဲ့အပိုင်းငယ်30မှာအကယ်စင်စစ်အာရမအမှုကိုပြုတတ်တယ်ကြောက်မက်ဖွယ်သောအမှုကိုဣသေလအမျိုး၌ငါမြင်တယ်အေဖရင်သည်မှားယွင်းတတ်တယ်ဣသေလသည်ညစ်ညူးတယ်ဆိုပြီးတော့မှဣသေလလူမျိုးတွေရဲ့နောင်တအတုနဲ့အသက်ရှင်တဲ့ဇယိုက်လက္ခဏာတွေကို Prophet ဟောရှေကတမန်ကျမ်းစာထဲမှာစုံစုံလင်းလင်းဖော်ပြထားတာဖြစ်ပါတယ်ဒါဣသေလလူမျိုးရဲ့ပဂတိအခြေအနေဒါကြောင့်သူတို့ကျွန်တော်ဘလို့တင်စားပြီးပြောချင်လဲပြန်ကားပြန်လာဤမရောက်တဲ့လူမျိုးတော်ဖြစ်ပါတယ်ဖယားသခင်စီတော့ပြန်လာတယ်ဒါပေမဲ့မရောက်ဘူးဘာလို့မရောက်လဲခန္ဓာကိုယ်ကြီးပဲပြစားဖို့ပြန်ရောက်လာပြီးနှလုံးသားကတော့ဘာလဖယားစီမှာနှလုံးသားကတော့မှားယွင်းတဲ့ကိုးကွယ်မှုစီမှာအသက်တာကတော့ငကူအကျင့်ဟောင်းနေစီမှာကြံခဲ့တဲ့အတွက်ကြောင့်သူတို့သည်သာရဖျားထံတော်သို့ပြန်လာ၏သို့တော်လည်းမရောက်ရှိခဲ့တဲ့သူတွေဖြစ်ပါတယ်ဒီနေ့တရားနာပိဋကတ်ထဲမှာလဲဖျားစီလာပြီးတော့ဖျားစီမရောက်တဲ့သူဘယ်နှယောက်လဲဘယ်နှယောက်များရှိမလဲရှင်လုကာခရစ်ဝင်ကျမ်းခန်းကြီး18မှာဖာရိရှဲတစ်ယောက်နဲ့အခွန်ခံတစ်ယောက်ဗိမာန်တော်ကိုတက်လာတယ်တစ်ယောက်ကတော့ကိုယ့်ရဲ့ကုသိုလ်ကောင်းမှုတွေပေါ်မှာဝင့်ဝါကြွားပြီးတော့မှကိုချီးမြှောက်တယ်တစ်ယောက်ကတော့ကိုယ့်ရဲ့မပြည့်စုံမှုပေါ်မှာနှိတ်ချပြီးတော့မှဖယားသခင်စီမှာဝန်ခံတယ်နှစ်ယောက်လုံးဖယားစီမှာလာတာပဲနော်နှစ်ယောက်လုံးဖယားကိုမျက်နှာလာပြတယ်လို့ပြောလို့ရတယ်နှစ်ယောက်လုံးဖယားစီရောက်လာတယ်လို့ပြောလို့ရတယ်လာတယ်လို့ပြောဒါပေမဲ့ဖယားစီကိုလာတာနှစ်ယောက်လုံးဖာရိရှဲလည်းလာတယ်အခွန်ခံလည်းလာတယ်ဒါပေမဲ့ဖယားသခင်သူ့စီရောက်တယ်လို့သတ်မှတ်တာကစစ်မှန်တဲ့အပြစ်ဝင်ခံခြင်းနဲ့ဖယားကိုဖက်ယမ်းတဲ့အခွန်ခံပဲဖြစ်ပါတယ်ကိုယ့်ရဲ့ကုသိုလ်ကောင်းမှုပေါ်မှာမောက်မာတဲ့ကိုချီးမြှောက်တဲ့ဖာရိရှဲကအပြစ်မပြေဘူးလို့ပြောတဲ့အတွက်ကြောင့်သူသည်ဖယားစီတော့လာပါတယ်ဖယားစီမရောက်တဲ့သူဖြစ်ပါတယ်ဒီနေ့ဖယားเจ้าတက်ပြီးဖယားစီမရောက်တဲ့သူတွေဘယ်နှယောက်များရှိမလဲအကျင့်စာရိတ္တမပြောင်းလဲဘဲနဲ့မပြောင်းလဲခင်ကအကျင့်မျိုးတမာတရားမသိခင်ကအကျင့်မျိုးကိုထပ်တလဲလဲကျူးလွန်နေရင်းနဲ့ဘာသာရေးဝါဟာရတွေကြွဝပြောနေရင်းနဲ့အသက်တာလုံးဝမပြောင်းလဲဘူးဆိုရင်တော့မိတ်ဆွေနဲ့ကျွန်တော်ဟာတမန်ကျမ်းစာကဖော်ပြတဲ့ဟလာဣသေလလူမျိုးများရဲ့နောင်တအတုနဲ့ဖယားစီမှာလာတော့လာတယ်မရောက်တဲ့ပုံစံမျိုးပုံရိပ်မျိုးဟာကျွန်တော်တို့မှာထင်ဟပ်နေတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဟုတ်ပြီဣသေလလူမျိုးရဲ့ပဂတိအခြေအနေကိုသိပြီဆိုတော့နံပါတ်2ရဲ့ခခွေးမှာအဲ့လိုမျိုးသူ့စီပြန်လာတဲ့ဣသေလလူမျိုးပေါ်မှာဖယားသခင်ရဲ့အလိုတော်ကပါလဲကျွန်တော်ကြည့်အောင်ဟောရှင်နာဂတိကျမ်းအခန်းကြီး6အပိုက်ငယ်6ဟာတကယ့်ကိုအရေးပါတဲ့ကျမ်းပိုက်တစ်ပိုက်ဖြစ်ပါတယ်ရစ်ပူဇော်ခြင်းအကျင့်ထက်တနာခြင်းဂရုဏာအကျင့်ကို၎င်းမိရှုရာရစ်ပူဇော်ခြင်းထက်ဖယားသခင်နှင့်ကျွမ်းဝင်ခြင်းကို၎င်းငါနှစ်သက်၏လို့တမန်ကျမ်းစာကဖော်ပြပါတယ်တကယ်တော့ဣသရေလလူမျိုးပေါ်မှာဘုရားသခင်ဖြစ်စေခြင်းတဲ့အရာပါလေအသက်တာမပြောင်းလဲဘဲနဲ့ရစ်တွေပူဇော်နေတာထက်အကျင့်စာရိတ္တမပြောင်းလဲဘဲနဲ့ရစ်တွေပူဇော်နေတာထက်ဘုရားသခင်ကတနာချင်းဂရုဏာအကျင့်နဲ့လုပ်ဖို့ရန်ဘုရားသခင်ကလိုချင်တာဖြစ်ပါတယ်မိရှုရာရစ်ကိုငွေကုန်ကြေးကြခံပြီးတော့တရိษံတွေရဲ့ကုံမတက်သောအသွေးနဲ့ပူဇော်နေတာထက်ဘုရားလိုချင်တာသူနဲ့ယဉ်နီးကျွမ်းဝင်တာဘုရားသခင်လိုချင်တာဖြစ်ပါတယ်ဒီနေ့ဣသရေလလူမျိုးတွေက for show ဘုရားသခင်ရှေ့မှာရစ်ပူဇော်ပြတယ်မိရှုရာရစ်တွေပူဇော်ပြတယ်ဒါပေမဲ့အထဲမှာတော့လုံးဝအကျင့်စာရိတ္တမပြောင်းလဲဘူးငကိုအကျင့်ပဲငကိုလိုအပြစ်ကိုစုပ်ကင်ထားတော့မယ်ငကိုလိုဘုရားမကြိုက်တဲ့အပြုတ်မှုတွေကိုလုပ်နေတော့မယ်ဘုရားမကြိုက်တာတွေတွေးနေတော့မယ်ဒါပေမဲ့ဘုရားသခင်ရှေ့မှာနော်ဘာသာရေးအခမ်းအနားတရက်အနေနဲ့ရစ်တွေတော့ပုံမှန်ပူဇော်ပြတယ်သူတို့ထင်တာကဒီလိုမျိုးလုပ်ရင်သူ
သူတို့ဘုရားသခင်ရှေ့မှာဟာလာရေတွက်ခံရမယ်စရင်သွင်းခံရမယ်ဘုရားသခင်ကသူတို့ရဲ့ဒီလိုဟန်ပြလုပ်နေတဲ့အရာတွေကိုဘုရားသခင်ကအတိမတ်ပြုမယ်လို့သူတို့ထင်မှတ်မှားနေတာဖြစ်ပါတယ်ဒါချစ်တော်မိတ်ဆွေကျွန်တော်တို့အတွင်းသဘောအမှန်နဲ့အမှုတော်မြတ်ထဲမှာပါဝင်တာလားအတွင်းသဘောမပြောင်းလဲဘဲနဲ့အမှုတော်မြတ်ထဲမှာပါဝင်တာလားဘုရားရှင်သိပါတယ်ဘုရားရှင်သိပါတယ်ဒါကြောင့်ဘုရားသခင်ကဘာဖြစ်စေခြင်းလဲအပေါ်ယံလုံနေတာထက်အတွင်းနှလုံးသားနဲ့သူနဲ့တလုံးကြွားကြီးဖြစ်တာဘုရားသခင်လိုချင်ပါတယ်ဘာသာရေးစကားလုံးတွေကိုကြွကြွဝဝပြောပြီးတော့သူနဲ့သူ့နှလုံးသားနဲ့ဝေးနေတာထက်ဆိုင်ရင်ဘာသာရေးလုပ်ငန်းစဉ်တွေထဲမှာနော်မောကြီးပန်းကြီးနဲ့ကျွန်တော်တို့ပါဝင်စက္ကန့်နေတော်ညာလဲသူနဲ့ရင်းနှီးကြောင်းဝင်မရှိတာတွေကိုဘုရားသခင်မနစ်သက်မလိုလားဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ဘုရားသခင်ကဣသရေလလူမျိုးတွေရဲ့မျက်နှာဖုံးကိုဆွဲချလိုက်ပြီးတော့ဣသရေလလူမျိုးတွေရဲ့လက်ရှိအခြေအနေကိုနှုတ်ကပတ်တော်နဲ့တတိပေးသလိုဣသရေလလူမျိုးပေါ်မှာသူဖြစ်စေခြင်းတဲ့ပုံစံကိုလည်းအမှားကိုလည်းဘုရားကထောက်ပြတယ်အမှန်ကိုလည်းသူကညွန်ပြတယ်ဆိုတော့ကျွန်တော်တမန်ကျမ်းစာထဲမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကဲနံပါတ်2ရဲ့ဂါကြီးဂငယ်နောက်ဆုံးတစ်ချက်ကိုကြည့်ရအောင်နောက်ဆုံးတစ်ချက်ကတော့တတိပေးမှုတွေကြားထဲမှာပါလာတဲ့အပိုင်ငယ်7မှာပါလာတဲ့ယူဒအမျိုးအတွက်ညှော်လင့်ခြင်းသတင်းစကားပဲဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဟောရှေနာဂတိကျမ်းခန်းကြီး6ဟာဣသရေလလူမျိုးကိုအဓိကဥတီပြီးဟောပြောနေတာဖြစ်ပါတယ်အိမ်နီးချင်းညီမနိုင်ငံဖြစ်တဲ့ယူဒလူမျိုးကိုလည်းဂျိုဂျာ prophet ဟောရှေကဘုရားရဲ့စေစော်မှုနဲ့သူဝင်ငှတယ်အဲ့လိုပြောသွားရင်းနဲ့ဣသရေလလူမျိုးရဲ့အနာဂတ်ကာလမှာဖြစ်လာမယ့်အရာနဲ့ပတ်သက်ပြီးသူ့ရဲ့ prophet ပြုချက်အပိုင်ငယ်7မှာပါတာဖြစ်ပါတယ်အဲ့မှာပါလဲထိုမှတပါတဲ့အိုယုဒအမျိုးတိမ်သွားသောငါဤလူတို့ကိုငါဆောင်ခဲ့ပြန်သောအခါစပါးရိပ်ရာကာလသည်သင်ဖို့ခန့်ထားလက်ရှိ၏ဟာလေလုယာတကယ်တော့ဟောရှေနာဂတိကျမ်းအခန်းကြီး6မှာဣသရေလလူမျိုးတွေဟာအာရှုရိနိုင်ငံရဲ့လက်အောက်မှာ100မှာ100ကျွန်ဘဝကိုမရောက်သေးပါဘူးရောက်ဖို့တော့နီးလာပြီဒါပေမဲ့မရောက်သေးဘူးဣသရေလလူမျိုးတွေ BC 605မှာ BC 922မှာကျွန်ဘဝရောက်ပြီးနောက်ပိုင်းမှသာ BC 605မှာယူဒလူမျိုးတွေကဘာဗလုန်အင်ပါလက်အောက်မှာကျွန်ဘဝရောက်တာဖြစ်ပါတယ်ကျွန်တော်ဖော်ပြပေးချင်တာကဘုရားသခင်ရဲ့မျှော်လင့်ခြင်းသတင်းစကားကဘာဗလုန်အင်ပါလက်အောက်မှာတော့မရောက်သေးတဲ့ယူဒလူမျိုးတွေကိုတဖန်ပြန်လဲကယ်တင်မဲ့အကြောင်းကိုဘုရားသခင်ကကြိုတင်ပြောကြားတာဖြစ်ပါဆိုလို့ရှိရင်ပြဿနာနဲ့တော့မကြုံရသေးဘူးပြဿနာရဲ့တစ်ဖက်မှာရှိတဲ့စုံလင်တဲ့အဖြေကောင်းမြတ်တဲ့အဖြေကိုဘုရားသခင်ကယူဒလူမျိုးတွေကိုကြိုတင်အသိပေးထားတာဖြစ်ပါတယ်။ဘာနဲ့သွားတူလဲဆိုကပ္ပအောင်ကျမ်းခန်းကြီး15မှာအာဗြဟံဣဇက်ကိုတော့မရသေးဘူး။ဘုရားသခင်ကနှုတ်ကပတ်တော်နဲ့ဘာကြိုပြောလဲ။လူ40မျိုးဆက်40လွန်လို့ရှိရင်ကျွန်ခံတဲ့အတိုင်းပြည်ကနေကောင်းကြီးမင်္ဂလာတွေနဲ့ထွက်လာမယ်ဆိုတဲ့အကြောင်းကိုဘုရားရှင်ကကပ္ပအောင်15မှာအာဗြဟံကိုကြိုပြောသလိုပဲဒီနေရာမှာလဲကျွန်တော်မခံရသေးဘူးလွတ်မြောက်လာတဲ့တနေ့မှာဣသရေလလူမျိုးတွေနေထိုင်ရမယ့်အရာကိုဘုရားရှင်ကဖော်ပြတာဖြစ်ပါတယ်မှန်ပါတယ်မိတ်ဆွေကျမ်းစာရဲ့သမိုင်းကိုကျွန်တော်ကြည့်တဲ့အခါမှာဘာဗလုန်အင်ပါလက်အောက်မှာနှစ်ပေါင်း80ကျွန်ခံပြီးတဲ့နောက်ပိုင်းမှာဣသရေလလူမျိုးတွေဟာယူဒလူမျိုးတွေဟာပြန်လာခဲ့ပါတယ်ပြန်လာတဲ့အခါမှာအထူးသဖြင့်ပြန်လာတဲ့ယူဒလူမျိုးတွေအခြေချနေထိုင်တာယူဒပြည်နယ်မှာပဲဖြစ်ပါတယ်ဘာလို့ဒါသူတို့အတွက်သတင်းစကားလေမြောက်ပိုင်းသားဣသရေလ10မျိုးအတွက်သတင်းစကားမဟုတ်ဘူးတောင်ပိုင်းမှာရှိတဲ့အထူးသဖြင့်ယူဒလူမျိုးတွေကိုမိန့်မာတဲ့စကားဖြစ်တဲ့အတွက်ကြောင့်ဒီနှုတ်ကပတ်တော်ကပြည့်စုံတယ်နော်ဘလို့ပြည့်စုံလဲပြန်လာတဲ့အခါမှာစပါးရိပ်ရာကာလသည်တင်တို့အဖို့ခန့်ထားလဲရှိပြောချင်တာရေကန်အသင့်ကြာအသင့်ဘာနဲ့သွားတူလဲဆိုရုသဝတ္ထုခန်းကြီး1အပိုင်ငယ်22မှာမောဘပြည်ကနေနောမိနဲ့ရုသပြန်လာတဲ့အခါမှာဣသရေလနိုင်ငံမှာစပါးရိပ်ရာကာလကစောက်ကြိုနေတယ်လို့ပဲဂျုံစပါးမှုရောစပါးတို့ရိတ်တဲ့ကာလကစောင့်ကြိုနေတယ်လို့ဣသရေလလူမျိုးတွေယူဒလူမျိုးတွေဘာဗလုန်နိုင်ငံမှာနှစ်ပေါင်း80ကျွန်ခံပြီးပြန်လွတ်မြောက်လာပြီးယူဒနိုင်ငံကိုပြန်လာတဲ့အခါမှာကျွန်တော်ကျမ်းစာအရာကြည့်တဲ့အခါမှာနော်သူတို့အတွက်ဘုရားသခင်ကကြီးမားတဲ့ကောင်းကြီးမင်္ဂလာတွေ
ကြိုတင်ပြင်ဆင်ထားပေးတာဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဒါကြောင့်ဂတိပေးမှုတွေတရားစီမှုတွေကြားထဲမှာပင်လေကျွန်တော်တို့အတွက်မျှော်လင့်ချက်တစုံတရာဟာအမြဲတမ်းဘုရားသခင်ခြံထားတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒီနေ့ဝင်ငါချက်ကိုကျွန်တော်ဒီကုန်းချုပ်မယ်ဆိုရင် prophet Hosea အဖြစ်ဣသရေလလူမျိုးကိုဘုရားသခင်ကနောင်တသို့ခေါ်ပါတယ်ဒါပေမဲ့ဣသရေလလူမျိုးကပြန်ကားပြန်လာ၏သို့တော်လဲဘုရားသခင်တတ်မှတ်တဲ့စံချိန်စံနှုန်းအရာဘုရားသခင်စီမှာသူတို့ပြန်မရောက်ခဲ့ပါအားကြောင့်ဘုရားသခင်ကသူတို့ကိုဆက်လက်ပြီးတော့မှထုစစ်နေရတယ်ဆက်လက်ပြီးတော့မှနှုတ်ကပတ်တော်နဲ့သူတို့ကိုပုံသွင်းပြုပြင်နေရတယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့လည်းကျွန်တော်ကိုးကွယ်တဲ့ဘုရားဟာကျွန်တော်တို့ကိုနေ့ရက်အစဉ်တိုင်းကျွန်တော်ဘလောက်ပဲမှားဘလောက်ပဲသူ့ကိုကြောခိုင်းသူ့စီကိုပြန်လာဖို့ပါးငယ်ကိုဖခင်ကအိမ်ကနေစောင့်နေတယ်လို့ဘုရားသခင်လည်းကျွန်တော်တို့ကိုဒီနေ့စောင့်နေပါတယ်ဒါကြောင့်ကိုလိုက်တော်လမ်းတို့ကိုစစ်ကြောစုံစမ်းပြီးသာရဘုရားထံတော်ကိုကျွန်တော်တို့ပြန်သွားကြရအောင်စစ်မှန်သောနောင်တနဲ့ဘုရားသခင်စီပြန်လာပြီးဘုရားသခင်နှစ်သက်လိုလားတဲ့ယဉ်ဤကျွမ်းဝင်ခြင်းတနာချင်းပြုနာအကျင့်တွေကိုကျင့်ခြင်းအဖြစ်မိမိရှိရာအတိုင်းဝိုင်းမှာဘုရားသခင်ရဲ့ဘုန်းကိုသယ်ဆောင်ထင်ရှားနိုင်တဲ့သူတွေဖြစ်ဖို့ကျွန်တော်နှုတ်ကပတ်တော်အဖြစ်တိုက်တွန်းအားပေးခြင်းပါတယ်ကြားနာတဲ့နှုတ်ကပတ်တော်အဖြစ်အသက်တာသီးသီးပေါ်မှာဘုရားသခင်အသက်တဖန်ပြန်လဲကောင်းချီးပေးပါစေတော့နှုတ်ကပတ်တော်တဲ့ခဏဆုတောင်းအနံ့မှုဖြစ်ပါတယ်ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ကျွန်တော်ပေါင်းကိုချီးမွမ်းပါတယ်ဒီနေ့မှာလဲဟောရှေနာဂတိကျမ်းခန်းကြီး6အားဖြင့်ဘုရားသခင်ရဲ့နောင်တသို့ခေါ်တော်မူခြင်းအကြောင်းနဲ့ပတ်သက်ပြီးသားတို့လေ့လာခွင့်ရခဲ့ပါတယ်နှုတ်ကပတ်တော်ကသားတို့ကိုညွှန်ပြတဲ့အတိုင်းဘုရားသခင်စီပြန်လာပြီးတော့မရောက်တဲ့သူတွေမဖြစ်ဘဲနဲ့ဘုရားသခင်စီကိုပြန်လာပြီးတော့တကယ်ရောက်ရှိတဲ့သူတွေစစ်မှန်စွာရောက်ရှိတဲ့သူတွေဖြစ်စေဖို့ရန်အသက်တာအသီးသီးကိုဘုရားရှင်ကောင်းကြီးပေးလက်မဆာပါတကယ်ပဲဘုရားသခင်နှစ်သက်လိုလားတဲ့ယဉ်ဤကြောင်းဝင်ခြင်းအသက်တာကိုအကောင်းဆုံးဘုရားသခင်နဲ့မိမိကြားမှာတည်ဆောက်ပြီးတော့မှဝိညာဉ်ပိုင်းဆိုင်ရာကြီးထွားရင့်ကျက်တဲ့အခြေအနေကိုတက်လှမ်းနိုင်တဲ့သူတွေဖြစ်စေဖို့ပုံသဏ္ဍာန်ပြောင်းလဲခြင်းတို့ရောက်တဲ့သူတွေဖြစ်စေဖို့အသက်တာအသီးသီးကိုဘုရားရှင်ကောင်းကြီးပေးလက်မဆာပါလက်တော်မှာချိန်တိုင်းတဲ့သက်တာများကိုပြန်လဲစက္ကပ်အနံ့တဲ့အခါမှာကျေးဇူးတော်ကြီးမားကြောင်းဝန်ခံလက်ရှင်ယေရှုဘုရား၏မြတ်သောနာမ၌ကြီးမွန်တဲ့အချိန်တိုင်းကိုလက်တော်၌စက္ကပ်အနံ့ပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရားရှင်ကောင်းကြီးပေးပါစေ